ကမ္မံကရတော်ဝိပဒနာဘာဝနာကမ္မထံစီပြခြင်းအမှုကိုကြည်ကြံကြောကိုပမ်းများအထုတ်ခဲ့သည်ရှိတော်သန္ဓာရီသစ္စာနိသစ္စာလျာတရားများတို့ကိုသန္ဓာရီသစ္စာနိသစ္စာလျာတရားများတို့ကိုဤကိနပရိဝေဒေနာသဘာတိသောထိုတွင်၍တိတတ်သောမဉ္ဇဏ်ဖြင့်ပရိဝေဇတိထိုတွင်၍တိလေ၏ သစ္စာလေးပါးလုံးကိုထိုးထွင်းသိတတ်တဲ့မဉ္ဇဏ်တစ်ခုတည်းနဲ့သိတယ်လို့ဒီလိုဖွင့်ထားတယ်နော်ဒါလိုသိတယ်လို့မြင်တော့ဒုက္ခဒုက္ခသစ္စာကိုပရိညာပတိဝေဒနာပိုင်းခြားရွေ့သိခြင်းဟူသောထိုးထွင်းရွေ့သိခြင်းအပြင်ပရိဝေဇတိထိုးထွင်းရွေ့သိဤဒုက္ခသစ္စာကိုသိတာကပရိညာပတိဝေဒသိတဲ့သိတတ်တဲ့တရားတွေကိုထွင်းဖို့သိတာကိုပရိညာပတိဝေဒနော် ပရိညာပတိဝေဒနာပိဋ္ဌာရွေ့တိခြင်းဟူသောထိုတွင်၍တိခြင်းအဖြစ်ပရိဝေဇတိထိုတွင်ရည်တိသမုဒိယသစ္စာသမုဒိယသစ္စာသမုဒိယသမုဒိယသစ္စာတရားကိုဗဟာနာပရိဝေဒနာပဲခြင်းဟူသောထိုတွင်၍တိခြင်းအဖြစ်ပရိဝေဇတိထိုတွင်ရည်တိမဲ့ခြင်းဟူသောထိုတွင်၍တိခြင်းနော်ပြီးတော့မှထပ်ပြောပါနိရောဓနိရောဓသစ္စာတရားကိုသိစေကြိယာပရိဝေဒနာမျက်မှောက်ပြုခြင်းဟူသောထိုတွင်၍တိခြင်းအဖြစ် ပฏิပိုလ်ဇတိထိုးတွင်၍တိဤမေကံမေကံသစ္စာကိုဘာဝနာပฏิဝေဒနာမိမိတဏ္ဍာနဲ့ဖြစ်စေခြင်းဟုသောထိုတွင်၍တိခြင်းအဖြစ်ပฏิဝေဇတိထိုးတွင်၍တိဤမေကံသစ္စာကြတော့ဒီနေရာမှာဘာဝနာအယဖြစ်စေတာကိုပဲယူရတယ်ပွားတယ်လို့အဓိပ္ပာယ်မပြန်ရဘူးနော်လောကီမေကံသစ္စာဘိမ့်မှာတော့ပွားတယ်လို့ဘာသာပြန်လို့ရတယ်ရှင်းဖန်များစွာလောကီမေကံသစ္စာတရားတွေကဖြစ်အောင်ကြိုးပမ်းရ လောဘုဒ္ဓမေကသစ္စာတရားကတော့ဒီကိန်းသာဖြစ်ရုံတမတာပေါ့ဒီကိန်းသာဖြစ်ရုံတမတာရှိတယ်ပေါ့အောင်လို့မရဘူးဒါကြောင့်သူ့ကိုဖြစ်စေပြီးတော့ဒုက္ခသစ္စာကိုပိုင်းခြားသိတယ်ဆိုတော့ကဒီနေရာမှာသစ္စာ၄ပါးထဲမှာယောဂဝဆရပုဂ္ဂိုလ်အရိယသူတော်ကောင်းကပါရမဏပတိဝေဒသဘောအားဖြင့်အာယုံမျက်မှောက်တက်ရည်ပြီးတာကဘာဂဝတာသိတယ်လို့ပြီးတော့ အသင်္ကတတအနိဒ္ဒနိဗ္ဗာန်ကိုသိအာရမဏပရိဝေဒလို့လည်းသုံးတယ်သိစိကိရိယပရိဝေဒလို့ဒီလိုလည်းသုံးသိစိကိရိယပရိဝေဒဆိုတာကတည့်ရမျက်မှောက်ပြုနေတယ်ညနေချင်းဆိုင်ရင်ဆိုင်သိနေတဲ့အတိကအသင်္ကတတအနိဒ္ဒနိဗ္ဗာန်တို့အသင်္ကတတအနိဒ္ဒနိဗ္ဗာန်ကိုနှံအာယုံယူလိုက်တဲ့အချိန်ခါမှာ အသင်္ကတတအနိဒ္ဒနိဗ္ဗာန်အေဒအကိုအညီကိုဆက်ခံရတဲ့အာရမဏသုစီယတ္တိဖြင့်ကျေကျေပြုမှုအခြင်းဝါကိုဆက်ခံရတဲ့အရိယာမတရားသည်သစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟကိုအကျွတ်မဲ့ပယ်တတ်လိုက်ပယ်တတ်လိုက်တဲ့အတွက်ဒုက္ခသစ္စာတရားကိုလည်းသိခြင်းကိစ္စပြီးသွားဒုက္ခသစ္စာကိုမသိအောင်ဖုံးထားတဲ့မောဟကိုပယ်ထားပြီးဖြစ်တဲ့အတွက်ဒုက္ခသစ္စာသိခြင်းကိစ္စလည်းသိတယ် သမုဒိယသစ္စာကိုမသိအောင်ဖုံးထားတဲ့မောဟကိုပယ်တတ်လိုက်တဲ့အတွက်သမုဒိယသိခြင်းကိစ္စလည်းသစ္စာကိုသိခြင်းကိစ္စလည်းသိနိရောဓသစ္စာကိုမသိအောင်ဖုံးထားတဲ့မောဟကိုပယ်တတ်လိုက်တဲ့အတွက်နိရောဓသစ္စာကိုနောက်ထပ်တစ်ဖန်သိခြင်းကိစ္စလည်းသိသွားမေဃသစ္စာကိုမသိအောင်ဖုံးထားတဲ့မောဟကိုပယ်တတ်လိုက်တဲ့အတွက်မေဃသစ္စာကိုလည်းသိခြင်းကိစ္စသိသွားကိစ္စသိသည့်အခြင်းသစ္စာ၄ပါးလုံးကိုသိမှောင်ရ
ပရိညေယတရားပရိညေယတရားဆိုတာကနိဗ္ဗာန်ကိုလိုလားတောက်တာနေတဲ့သူတော်ကောင်းတို့ပိုင်းခြားသိရမယ်တရားနမောရိယသစ္စာတရားကြတော့ပိုင်းခြားမသိရတော့ဆိုတော့ပိုင်းခြားလည်းသိရဒါပြင်းနဲ့ပယ်လဲပယ်ရဒါကြောင့်သူကပဟာဏပရိဝေဒဒုက္ခသစ္စာတရားကြတော့ပရိညာပရိဝေဒဒီလိုသုံးလိုက်နော်နမောရိယသစ္စာတရားကြတော့ပယ်လဲပယ်ရမယ်သိလဲသိရပယ်တော့ပယ်တယ်မသိဘူးလုံလောက်မလားမလုံလောက်ဘူးသိတော့သိတယ်မပယ်နိုင်ဘူးလုံလောက်မလားမလုံလောက်ဘူးပယ်လဲပယ်ရသိလဲသိရနော်និရောဓသစ္စာကြတော့သစ္စိကရိယာပရိဝေဒအာယုံမျက်မှောက်တက်ရဖွင့်ဖောက်သိရမျက်မှောက်လည်းပြုရမယ်သိလဲနိရဒီလိုဆိုရင်အတ္တကတ္တအနိစ္စနိဗ္ဗာန်ကိုခုဖြစ်ပြောနေတာကနိဗ္ဗာန်ကိုအာယုံပြုနေတယ်ဆိုကြဆိုအနိယဖြစ်ဖလားဓမ္မပဝင်စားနေတယ်ဆိုရင်ဒီပုဂ္ဂိုလ်ကဘာမှမသိဘူးပြောဟုတ်ပါ့မလား
မဟုတ်ဘူးသစ္စိကိရိယာပတိဝေဒဒီအတင်္ဂရတအနိဒာနိဗ္ဗာန်ကိုမျက်မှောက်လဲပြုနေရမယ်ဒီအတင်္ဂရတအနိဒာနိဗ္ဗာန်ကိုခွင့်ဖောက်ပြီးတော့လဲသိပြီးတော့နေရမယ်ဘာမှမသိတဲ့လုပ်ငန်းခွင်တခုမဟုတ်ပါဘူးနော်ကဲနောက်တစ်ခုမဂ္ဂသစ္စာကြတော့ဘာဝနာပတိဝေဒဖြစ်စေတယ်မဂ္ဂသစ္စာတရားတွေကိုမိမိရဲ့ယုံနာတန်တအစင်မှာဖြစ်လဲဖြစ်စေရသောမဂ္ဂသစ္စာတရားကိုပฏิဝေဒအနည်းနဲ့ဆွံ့ဖောက်တယ်သိရမဂ္ဂသစ္စာကဖြစ်လဲဖြစ်စေရမယ်တရားဆွံ့ဖောက်လဲသိရမယ်တရားဖြစ်တယ်ဒါကြောင့်သစ္စာ၄ပါးလုံးမှာပฏิဝေဒခေါ်တဲ့သိမှုမပါဘူးလားပါတယ်ဒီပฏิဝေဒဆိုတာကသမ္မအတိမဟုတ်ဘူးမဲ့စိတ်ဖို့စိတ်တိုင်အောင်နိဗ္ဗာန်ကိုမျက်မှောက်ပြုသည့်တိုင်အောင်ဆွံ့ဖောက်ပြီးဉာဏ်နဲ့သိတဲ့အတိကိုသာလဲပฏิဝေဒလို့ဒီလိုသုံးတယ်မမလောကီညာလေးနဲ့သိယုံမျှလောက်ကိုပฏิဝေဒလို့မသုံးဘူးနော်မဲ့စိတ်ဖို့စိတ်သည်အတိနိဗ္ဗာန်ကိုမျက်မှောက်ပြုသည့်အတိဒီနည်းကိုသာလဲပฏิဝေဒလို့သုံးဒါကြောင့်ဒီနေရာမှာပฏิဝေဒကဘယ်နှမျိုးပြသွားလဲဆိုတော့သစ္စာက၄ပါးရှိတဲ့အတွက်ပฏิဝေဒလည်း၄မျိုးဒုက္ခသစ္စာကိုပရိညာပฏิဝေဒပိုင်းခြားသိတဲ့ထွန်းထွန်းဒီနည်းဖြင့်သိရမယ်သမုဒိယသစ္စာကြတော့မဟာနာပฏิဝေဒပယ်ခြင်းဟူသောထိုးထွင်းအတိချင်းဖြင့်သိရမယ်။ပယ်လဲပယ်ရမယ်ထိုးထွင်းလဲသိရမယ်။និရဒသစ္စာကြတော့သစ္စိကိရိယပฏิဝေဒအာယုံမျက်မှောက်ပြုလျက်ထိုးထွင်းသိရမယ်။အာယုံမျက်မှောက်ပြုလျက်နေရမယ်ထွန်းဖောက်လဲသိနေရမယ်။မဂ္ဂသစ္စာကြတော့ဘာဝနာပฏิဝေဒဖြစ်လဲဖြစ်စေရမယ်ဘယ်ခါမှဖြစ်စီလဲလို့ပြီးတော့ဝိပဿနာဉာဏ်တို့ရဲ့အဆုံးနော်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဉဏ်ပေါ်လာမယ်အဲ့ဒီပေါ်လာခရင်ဒါမဉဏ်ကိုဖြစ်စီတယ်လို့ခေါ်ရနော်ဖြစ်လဲဖြစ်စီရမယ်ထွန်းဖောက်လဲသိရမယ်ဒီလိုဆိုလို့ရနော်ဒါကြောင့်ဘာဝနာပရိဝိဒလို့ခေါ်တယ်နော်နောက်တစ်ချက်လာပြန်တဲ့ဒုက္ခပရိညာပိဓမ္မယေနသမုဒိယဘာဟာနာပိဓမ္မယေနနိရောဓသစ္စိကိရိယာဘိသမယေနမဂ္ဂံဘာဝနာဘိသမယေနအဘိသမေတိဟုတ်အဘိသမေတိဆိုပြီးတော့လေလာပြန်နဲ့ပฏิဝိသတိနဲ့အဘိသမေတိနဲ့ဘာထုလဲလို့မေ့ရင်တော့အတူတူပါပဲပြည့်ရဲ့နော်အဘိသမေတိဆိုတဲ့ဥစ္စာကဘာပြောတယ်လို့မေ့တော့ပိုင်းခြား၍သိခြင်းဟူသောထိုးထွင်း၍သိတတ်သောဉာဏ်ဖြင့်အဘိသမေတိထိုးထွင်း၍သိ၏ဒါပဲအလိုလိုပဲအဘိဓမ္မကလည်းထိုးထွင်းသိတာပဲပฏิဝိသတိဆိုတာလည်းထိုးထွင်းသိတာပဲဗမာလူကတော့သိတယ်ပြီးတော့အတိတ်ပဲမကွာကွာဟတဲ့သကလုံးမရှိတော့ပါဠိမှာတော့သကလုံးလေးတွေကကွာဟတဲ့ရှိလို့သကလုံးလဲခဲ့ပြီးသုံးပြရဘာဖြစ်လို့ဒီလိုသကလုံးသုံးရလေးနဲ့သိခြင်းလို့လေးနဲ့သိခြင်းလို့နော်အတိတ်ပဲသူထက်တဲ့သကလုံးလေးတွေထက်ခါတက်ခါပြောလိုက်တဲ့အခါမှာပို့ပြီးတော့မှတ်မိသွားတယ်လေးနဲ့သွားနော်ဒါကြောင့်ဒုက္ခဒုက္ခသစ္စာတရားကိုပရိညာပိဓမ္မယေနဒုက္ခဒုက္ခသစ္စာတရားကိုပညာပြီသမယေနပိုင်းဆိုင်၍သိခြင်းဟူသောထိုးထွင်း၍သိတတ်သောဉာဏ်ဖြင့်အဘိဓမ္မေတိထိုးထွင်း၍သိ၏သမုဒယသမုဒယသစ္စာကိုတရားကိုပါဏာပြီသမယေနပဲခြင်းဟူသောထိုးထွင်း၍သိတတ်သောဉာဏ်ဖြင့်အဘိဓမ္မေတိထိုးထွင်း၍သိ၏နိရောဓနိရောဓသစ္စာတရားကိုသိစီကရိယာပြီသမယေနအာယုံမျက်မှောက်ပြုခြင်းဟူသောထိုးထွင်း၍သိတတ်သောဉာဏ်ဖြင့်အဘိဓမ္မေတိထိုးထွင်း၍သိ၏မဂ္ဂမဂ္ဂသစ္စာတရားကိုဘာဝနာတပိဓမ္မယေနမိမိရဲ့တဏ္ဍာနဲ့ဖြစ်စေခြင်းဟူသောထိုးထွင်း၍သိတတ်သောဉာဏ်ဖြင့်အဘိဓမ္မေတိထိုးထွင်း၍သိလေ၏အဘိဓမ္မယလို့လည်းသုံးနော်အဘိဓမ္မယလို့လည်းတချို့နေရာမှာဘုရားရှင်ကသုံးထားတဲ့အတွက်ကြောင့်ဒီမှာလည်းအဘိဓမ္မေတိဆိုပြီးတော့ဒီလိုလည်းကရိယာလေးနဲ့ပုံပြောင်းပြီးတော့သုံးထားတယ်နော်ဒီတော့ဒုက္ခသစ္စာကိုပိုင်းခြားပြီးတော့သိပြီးတော့ထိုးထွင်းသိထိုးထွင်းသိတတ်တဲ့ဉာဏ်နဲ့သိတယ်ထိုးထွင်းသိတတ်တဲ့ဉာဏ်ဆိုတာကဒီအရိယာမဲ့အခိုင်မှာဗာညာလေးတွေပြီးတော့မဲ့ဉာဏ်ပါပဲမဲ့စိတ်နဲ့ရှင်တွဲနေတဲ့ပြင်းပြင်းထန်ထန်စိတ်ကိုမဲ့ဉာဏ်လို့ခေါ်တယ်ထိုးမဲ့ဉာဏ်ဖြင့်ထိုးထွင်းသိတတ်တဲ့ဒုက္ခသစ္စာတရားတွေကိုထိုးထွင်းသိထိုးမဲ့ဉာဏ်ဖြင့်ပယ်တဲ့ပယ်တတ်တဲ့သမုဒိယသစ္စာတရားတွေကိုပယ်ပြီးတော့ထိုးထွင်းသိသောမဉ္ဇဉ်ဖြင့်မျက်မှောက်ပြုတဲ့မျက်မှောက်ပြုတတ်တဲ့အတ္တင်္ဂရတအနိဒ္ဒနိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့ထိုးထွင်းသိ
သူမဲ့ညာဖြစ်ဖြစ်စေတဲ့ဖြစ်စေတတ်တဲ့မဲ့ခင်ရှင်ပါတရားတွေကိုယုံနာတန်တာအစင်းနဲ့ဖြစ်စေလျက်ထိုးထွင်းသိနေတယ်နော်ထိုးညာနဲ့ထိုးထွင်းသိဒါကြောင့်အရိယသရောကောင်းကြီးမိမိမဲ့ညာဘုံညာနိဗ္ဗာန်ကိုတကယ်မြတ်မောပြုပါစေမိမိအရိယမတရားနဲ့မဲ့ခင်တရားကိုဘယ်နှပါရှိတယ်မဲ့စိတ်စရတိဘယ်နှလုံးရှိတယ်ဆိုတာပြန်သင်ခြင်းကြည့်သိနေတယ်ဘာဖြစ်လို့မသိအောင်ဖုံးထားတဲ့မောဟကိုဒီအရိယမတရားကအကျုံးမဲ့ပယ်ထားပြီးဖြစ်ပြန်ပြီးသင်ခြင်းကြည့်လိုက်ရဲ့မိမိရဲ့မဲ့မှာမဲ့ခင်တရားကိုဘယ်နှပါဆိုတာလည်းမသိဘူးမဲ့စိတ်စရတိဘယ်နှလုံးဆိုတာလည်းမသိဘူးအဲဒီလိုမသိတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ဒီမဲ့ညာကိုတကယ်ဆိုင်လားမဆိုင်ဘူးနော်ဒုက္ခသစ္စာတွေကိုပြန်ဆင်းရင်ဒီဘာကိုဒုက္ခသစ္စာဆိုတာခဏခဏပြောနေတာနော်အတိတ်အနာဂတ်ပစ္စုပန်စသည်ဖြင့်တစ္ဆေတမျိုးသောအကြံဖြင့်ဒီနည်းခန္ဓာ၅ပါးအစုအပေါင်းကိုဒုက္ခသစ္စာခေါ်တော့ထိုဒုက္ခသစ္စာအစုအပေါင်းတရားတွေကိုမသိအောင်ဖုံးထားတဲ့မောဟကိုဒီအရိယမေတ္တရကအကျုံးမဲ့ပယ်ထားပြီးဖြစ်ဒါကြောင့်ဒီသရောကောင်းဒီအရိယသရောကောင်းဒီဒုက္ခသစ္စာအမြင်ရနေတဲ့တစ္ဆေတမျိုးသောအကြံဖြင့်ဒီနည်းနဲ့ခန္ဓာ၅ပါးကိုပြန်ပြီးရှုအချိန်မျိုးရှုလို့ရတယ်။ဘာဖြစ်လို့မသိအောင်ဖုံးထားတဲ့မောဟကိုပယ်ထားပြီးဖြစ်နေတယ်။မြောင်းမြန်ပြန်ကြည့်။တစ္ဆေတမျိုးသောအကြံဖြင့်ဒီနည်းနဲ့ခန္ဓာ၅ပါးကိုပြန်ရှုလို့မရဘူး။မရှုတတ်ဘူး။အရိယတရားကောင်းဟုတ်လား။မဟုတ်သေးဘူး။ဒါမှတ်ကြောက်နော်။သမုဒိယသစ္စာတရား။ကြောင်းကျွတ်ဆက်ပရိစ္ဆေသမုပ္ပါသဘောတရား။ဒီကြောင့်တဲ့ပြိစ္ဆာဓမ္မပါသဘောတရားတွေကိုကြည့်ကြည့်။ပဟာနဗိဓမယပဟာနပရိဝေဒဉာဏ်ဖြင့်ထုတ်ထင်သိသွားပြီ။ဘယ်သမုဒိယသစ္စာကိုမသိအောင်ဖုံးထားတဲ့မောဟကိုလည်းပဲတယ်။သမုဒိယသစ္စာအမြင်ရနေတဲ့ပဲတဲ့ပဲတဲ့သူ့အစင်းနဲ့သူပဲတဲ့ပဲတဲ့ဒိဋ္ဌိဝိသေကိစ္စဆက်တဲ့သမုဒိယသစ္စာတရားတွေကိုလည်းပဲ။ဒီသမုဒိယသစ္စာကိုလည်းကိုယ်တိုင်မျက်မှောက်ဆင်းပေါ်ပြီ။ဒါအရိယတရားကောင်းမှန်။အဲဒီလိုထွန်းပေါ်သိတာတွေအတွက်ဘာကိုသမုဒိယသစ္စာခေါ်တယ်လို့ပြန်ပြီးကြည့်လိုက်တော့ကျောင်းကျောဆက်ပရိစ္ဆေသမုပ္ပါသဘောတရားများသည်သမုဒိယသစ္စာဖြစ်ကြ။အရိယတရားကောင်းသည်ဒီကျောင်းကျောဆက်ပရိစ္ဆေသမုပ္ပါသဘောတရားတွေကိုပြန်ပြီးရှုလိုက်အချင်းချင်းရှုလို့ရရရ။ပြန်ရှုကြည့်တယ်ကျောင်းကျောဆက်ပရိစ္ဆေသမုပ္ပါရှေ့တုန်းကလည်းမရှုခဲ့ဘူးလို့မသိဘူး။မဲ့ဆိုင်ပြီးပြီလို့အသတ်မှတ်ခံရတဲ့အတိတ်ကမှလည်းပြန်ရှုကြည့်လိုက်တော့မရှုတတ်ဘူး။အရိယတရားကောင်းဟုတ်မလား။မဟုတ်သေးဘူး။ဒါကြောင့်သောတာပန္နသောတာပန္နောနာမသစ္ဆယကာရောဥဒ္ဒနာကောဝဟုတ်တော်ဝဥပ္ပထာတိသောတာပန္နနိစ္စနာမသစ္ဆယကာရောဥဒ္ဒနာကောဝဟုတ်တော်ဝဥပ္ပထာတိဟောမဟာနိဒနာသုတ္တမဖွင့်ထားဉ္ထကရာကနော်သောတာပန္နမမစီထိုသောတာပန်ပုဂ္ဂိုလ်ဤတန်တန်၌ပိစ္ဆယကာရလို့ခေါ်ဆိုအပ်တဲ့ကြောင့်ကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားတိသည်ဥဒ္ဒနာကောဝဟုတ်တော်ဝဥပ္ပထာတိဘောဘောလွန်လင်းထင်ထင်ရှားရှားကြီးဖြစ်ပြီးတော့ပြီးနေပါရဲ့ပြောင်းမြန်နှံလိုက်တော့ကျောင်းကျောဆက်ပရိစ္ဆာသမုပ္ပါသဘောတရားတွေဟာမိမိရဲ့ဉာဏ်နဲ့မှဘောဘောလွန်လင်းထင်ထင်ရှားရှားကြီးဖြစ်ပြီးတော့မတည်သေးဘူးဆိုရင်သောတာပန်ဟုတ်ပလားမဟုတ်သေးဘူးဓာန်လေးတွေဟာမှတ်ကြောက်ပြီးတယ်နော်ဒါကြောင့်ဒီမဂ္ဂင်ရှင်ဘက်ကိုဘုရားရှင်သတ်မှတ်ပေးတဲ့အဓိပ္ပာယ်အတိုင်းစနစ်တကျနားလည်ထားရသောတာပန်ဆိုတာကဘယ်လိုပုဂ္ဂိုလ်မျိုးကိုခေါ်တယ်အရိယာတရောကောင်းဒီအရိယာဖြစ်အောင်ထွင်းဖောက်သိမြင်ရမယ်တရားတွေကဘယ်တရားတွေကိုပြောလိုတယ်ဆိုတာကိုတော်တော်လေးတော့ကြီးကြီးခေါင်းမှသိပါလိမ့်နော်ကဲကောင်းပြီဧဝမတပုဗ္ဗဘာဝိဒီတုဒီနိစေတုဥက္ကဟပရိပု္ပ္ပသဝနာဓာရဏသမ္မတနာပရိဝေဒောဟောတိဒွေတုသဝနာပရိဝေဒောဧဝပရိဝေဒထပ်ပြီးတော့ဖွင့်မြင်လေပရိဝေဒအရာကဒီနေရာမှာဥပ္ပဇာအနေနဲ့အစကရာကပရိဝေဒကိုသုံးတယ်။မௌဇာအပြင်လည်းပရိဝေဒဆိုတဲ့ဒီစကလုံးလေးကိုသုံးထားတယ်။ဥပ္ပဇာအနေနဲ့ဘယ်လိုသုံးလဲဆိုတော့ဧဝဤတော်လင်အတ္တထောယောဂဝသရာယဟန်တော်ဤပုဗ္ဗဘာဂေအရိယမေယအရှိအဖို့၌လူသူသစ္စေတုဒုက္ခသစ္စာတရားသမှုယသစ္စာတရားဟုခေါ်ဆိုအပ်တဲ့သစ္စာတရားနှစ်ပါးတို့၌ဩဃဟပရိပု္ပ္ပသဝနာဓရဏသမ္မသနာပရိဝေဒောမင်းယူခြင်းအဖြစ်ထွတ်တွင်၍တည်ခြင်းအဖမှန်မင်းမြန်ခြင်းအဖြစ်ထွတ်တွင်၍တည်ခြင်းနာယူခြင်းအဖြစ်ထွတ်တွင်၍တည်ခြင်းဆောင်ရွက်မှတ်ခြင်းအဖြစ်ထွတ်တွင်၍တည်ခြင်းသုံးသခြင်းအဖြစ်ထွတ်တွင်၍တည်ခြင်းဒီဟောတိဖြစ်၌
သစ္စာ၄ပါးရှိတဲ့အ ਨੇ ကဒုက္ခသစ္စာတရားဒုမုရိယသစ္စာတရား၂ပါးဒီမှာလေပฏิဝေဒလို့သုံးတော့ဘယ်လိုပฏิဝေဒမျိုးလဲလို့မင်းစရာရှိနော်အဲ့ဒီပฏิဝေဒနဲ့ပတ်သက်ပြီးသင်္ခါရကရှင်းတယ်အရိယာမဲ့မဆိုင်မီဖြစ်ဖို့နဲ့ဒီဒုက္ခသစ္စာတရားဒုမုရိယသစ္စာတရား၂ပါးကိုထုတ်ထွင်းကြည့်ဘယ်ပုံဘယ်ပန်းဘယ်နည်းလဲအဖြစ်သိတယ်လို့မင်းတော့နံပါတ်၁အရိယာသူတော်ကောင်းဖြစ်ခြင်းနဲ့သူတော်ကောင်းသည်ဘာလို့ကကျေဥစွာဆရာသမားထာမှာသွားပြီးတော့ဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားနှစ်ပါးကိုဥက္ကဟသိယူ။အဲဒီတော့သိယူခြင်းအဲဒီလိုသိယူလိုက်လို့ဒီဒုက္ခသစ္စာတရားတွေကဘာတွေဘာတွေသမုဒိယသစ္စာတရားတွေကဘာတွေဘာတွေသိပြီ။အဲဒီလိုသိယူလို့ထွန်းသွင်းသိတဲ့အတိကိုတော့ဥက္ကဟပฏิဝေဒ။သိယူခြင်းအဖြစ်ထွန်းသွင်းသိခြင်းခေါ်တဲ့နံပါတ်၁ပฏิဝေဒတက္ကငါးခုရှိတယ်အားလုံးနော်။နံပါတ်1ပฏิဝေဒကဘာလဲဥက္ကဟပฏิဝေဒနေယူခြင်းအဖြစ်ထွန်းထွန်းသိခြင်းနံပါတ်2ပฏิဝေဒကြဘာလဲဥက္ကဟပြီးတော့သဝေပရိပု္ပ္ပသပရိပု္ပ္ပသပฏิဝေဒပရိပု္ပ္ပသပฏิဝေဒဆိုတာကတော့အဖမ္မမင်းများခြင်းအဖြစ်ထွန်းထွန်း၍သိခြင်းအဖမ္မမင်းများဒုက္ခသစ္စာတရားဆိုတာကဘာတွေလဲသိပြီ။တစ္ဆေတမျိုးသောအကျင့်တွေဒီနေ့တဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုခေါ်တဲ့သိပြီ။ဒုဥပါဒဏ်နဲ့ခန္ဓာ၅ပါးထဲမှာတစ္ဆေတမျိုးသောအကျင့်ဖြင့်ဒီနေ့တဲ့ရူပခန္ဓာကယုံ28ပါးဖြစ်တော့ယုံ28ပါးကိုသိနေကြတယ်ရ။ယုတ်တို့မြည်ဒီမှာဇလုံးချင်းဖြစ်နေတဲ့သောအမရှိခြင်းကြောင့်ဇလတ်လို့ခေါ်တဲ့အမုံလေးတွေသိနေတဲ့ဖြစ်တော့ဒီကလကလေးတွေကမျက်စိမှာဘယ်နှမျိုးရှိတယ်နာမဘယ်နှမျိုးနှာခေါင်းဘယ်နှမျိုးရှားဘယ်နှမျိုးကိုယ်မှာဘယ်နှမျိုးနှလုံးမှာဘယ်နှမျိုးဆောက်ခန္ဓာမှာဘယ်နှမျိုးရှိတယ်သိရဘယ်ပုံဘယ်ဘက်ဘယ်နည်းနဲ့အပြည့်စုရမယ်တက်ခွေရမယ်သိရခံမြင်မွင့်ချင်းဖြစ်တဲ့လက်သက်သွားရေးစတဲ့ဖြစ်ဆောက်ခန္ဓာ52ခုထာတာဒီမှာယုတ်ကလအမျိုးသားကခုထာတာတစ်ခုတစ်ခုမှာဘယ်လောက်ရှိတယ်ယုတ်အမျိုးသားကြီးကဘယ်လောက်ရှိတယ်ဆိုတာပထမသိရပါကံကြောင့်ဖြစ်တဲ့ယုတ်ဒီဘလောက်ရှိတယ်စိတ်ကြောင့်ဖြစ်တဲ့ယုတ်တိကဘလောက်ရှိတယ်ဥတုကြောင့်ဖြစ်တဲ့ယုတ်တိကဘလောက်ရှိတယ်အာဟာရကြောင့်ဖြစ်တဲ့ယုတ်တိကဘလောက်ရှိတယ်မြည်သည့်အကြောင်းတရားကြောင့်ဖြစ်အောင်ဖြစ်တဲ့ယုတ်တိကဘလောက်ရှိတယ်စသည်ဖြင့်မြည်ယုတ်ရတဲ့ကိုသိနေကြဆရာသမားထံမှာသင်ယူရအဲ့ဒီလိုသင်ယူတဲ့အပိုင်းကယုတ်နဲ့သင်ယူရသင်ယူတဲ့အပိုင်းအောင်မြင်တဲ့အခါနန္ဒီကိုလည်းဆက်လက်ပြီးပုံစံတူသင်ယူရပါနော်အဲ့ဒီလိုသင်ယူနေတဲ့အပိုင်းကိုဥက္ကဟပฏิဝေဒလို့ခေါ်တယ်အဲ့ဒီလိုသင်တဲ့အပိုင်းမှာယုံနေတဲ့ချက်ပါတယ်မှာပထဝီဓာတ်သင်လိုက်ပြီပထဝီဓာတ်ကအာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ဓာကြီးလေးပါဆရာသမားကချပေးလိုက်သင်ပေးလိုက်မရဘူးပထဝီဓာတ်ဆိုတာဘာလဲနားမလည်ဘူးနားမလည်ရင်ဘာလို့ပါလဲပရိပု္ပ္ပာအဖမ်းမှအထက်တဲ့ဆရာသမားထံမှာမင်းများရနော်အဲဒီလိုမင်းများလို့ပထဝီဓာတ်ရဲ့သဘောကိုထိုးထွင်းသိလိုက်ပြီဆိုရင်တော့ဒါကပရိပု္ပ္ပာပฏิဝေဒဉာဏ်နေတဲ့ ਪਰ မတ္ထဓာတ္တရတဲ့ပုံစံတူပဲနော်ဒါကြောင့်နံပါတ်1ကပရိပု္ပ္ပ္သပฏิဝေဒအဖမ္မအထဒမင်းများခြင်းအဖြစ်ဆိုသူရဲ့အသိချင်းနံပါတ်3ကြတော့သဝနာပฏิဝေဒနာယူခြင်းအဖြစ်ဆိုသူရဲ့အသိချင်းနော်နာယူခြင်းအဖြစ်ဆိုသူရဲ့အသိတယ်ဆိုတော့အပိုင်းကတော့ခဏကရာဓမဓမ္မသင်လို့သင်သည့်အနေနဲ့သိတယ်အပိုင်းတော့ဟိုတာပြောလို့ရင်ဖြစ်ပါလိမ့်နော်နောက်တစ်ခုနံပါတ်3ကတော့ဘာလဲဓာရဏပฏิဝေဒဓာရဏပฏิဝေဒဆိုတာကတော့ဆောင်ရွက်မှတ်သားခြင်းအဖြစ်ဆိုသူရဲ့ဒီချင်းဆောင်ရွက်မှတ်သားတယ်ဆိုတာကတော့နှုတ်ငုံရအောင်ဆောင်ရွက်ပထမဥက္ကဟကရာဓမဓမ္မသင်ယုံသင်တာနှုတ်ငုံဆောင်နိုင်တဲ့အဖြစ်မရောက်သေးဘူးပရိပု္ပ္ပာကလည်းသဘောမပေါက်လို့ထပ်ပြီးမေးတာတနည်းအားဖြင့်တော့အထက်ကရာသဘောကိုသိတာမင်းယုံမဲ့တရားလေးကိုဆောင်ထားနိုင်တဲ့စွမ်းအားမရှိဘူးအဲဒီလိုသင်ယူတဲ့အပိုင်းဗမာတတမယုံနဲ့မလုံလောက်သေးဘူးဆရာသမားရဲ့ဖြတ်ဖို့ပြတာကိုအကျဉ်းဖန်များစွာနားနဲ့နားထောင်ရတယ်အဲဒီနားထောင်တဲ့အပိုင်းကတော့သဝနာပฏิဝေဒအဲဒီသဝနာပฏิဝေဒအရာအကျဉ်းဖန်များစွာနားထောင်ပြီးအချိန်ခံကြတော့နှုတ်ငုံရအောင်တစ်ဆင့်တက်ပြီးဆောင်ရတယ်ရင်ခေတ်ကတော့အခုလိုဇာပိထွန်းခါတိဖြစ်မဟုတ်ချင်းကြောင့်ဇာအုပ်နဲ့ရေးပြီးသိနေတဲ့စနစ်မျိုးမဟုတ်ဘူး။ဆရာသမားကအလွတ်ချပေးနေရတဲ့စနစ်ကိုအခုပြောနေတယ်။တပည့်ကလည်းဆရာသမားချပေးတာကိုအလွတ်လိုက်ပြီးတော့ဆိုနေရတယ်နော်။စဉ်းစားကြည့်ကြပါနော်။
ဒီမတော်မျိုးမတော်တဲ့ပုဂ္ဂိုလ်တွေသံဃာဝဇ္ဇဒုက္ခမှာအကျိုးရအတွက်မိမိအတွက်ပဲအတွက်ဥသံဃာဝဇ္ဇဒုက္ခမှာအကျိုးပါစေလို့ပါစေဆိုတဲ့ညွှန်ချက်ဖြင့်သိပေးတယ်။မာမမေတ္တာစေရဏတတ်ဖြင့်သိပေးနိုင်ပါ့မလား။မပေးနိုင်ဘူး။တချို့သင်ပေးတယ်။တစ်ခေါက်ချတော့မရပြန်။နှစ်ခေါက်ချတော့မရပြန်။သုံးခေါက်ချပြီလေ။မရပြန်ဘူး။ဘလို့ဆရာသမားဘက်ကလည်းအစဉ်မှန်ခံရမယ်ဆိုတာကြည့်တယ်။ဟုတ်တယ်မလား။ဒါကြောင့်ဒီနေရာမှာဆောင်ရွက်မှတ်သားခြင်းအပြင်ဒုထင်တည်ခြင်းဆိုတာကိုသိသင့်တက်ပြီးဓာရဏပရိဝေဒအနေနဲ့ရအောင်လေ့ကျင့်။ဘာဖြစ်လို့လဲ။မမှန်မိဘူးဆိုရင်ကြံရှုကြည့်ရှုလို့သဘောမပေါက်။ရောထွေးနေဘာဖြစ်လို့လဲ။ဒီပရမတ္ထဓာတ်သားလေးတွေကဟိုမိလိန္ဒပညာမှာအရှင်နာဂတိနမထေအမိန့်ရှိတယ်လို့ပဲ။ညီကြီးငါသွဲမှစီးဆင်းလာတဲ့ညီရီဟာသမုဒ္ဒရာရဲ့ရောက်တဲ့အချိန်ခါမှာလက်ကုပ်လေးနဲ့ခတ်ပြီးတော့ဒီရေကခင်ငါရေကြီးကညမုနာရေဒါကအစီရေအစီရဝတိရေဒါကမဟီရေဒါကတရပုရေစသည်ဖြင့်ခွဲခြားမယ်ဆိုရင်အမတန်ခက်ခဲသလိုခက်ခဲတဲ့သဘာဝလေးဆိုသဘာဝလေးတွေကိုဘုရားရှင်ကတပ်ပညုတာကျွညာတော်ဖြင့်ခွဲခြားသိပြပြီးဒီသဘောတရားလေးကြတော့ဖတ်တာခေါ်တယ်ဒီသဘောတရားကြတော့ဝေဒနာခေါ်တယ်ဒီသဘောတရားကြတော့ပညာခေါ်တယ်ဒီသဘောတရားကစေတနာခေါ်တယ်ဒီသဘောတရားကဝိညာဉ်လို့ခေါ်တယ်စသည်ဖြင့်ခွဲခြားသိကြပြီးဟောပြီးသားအမတန်ခက်ခဲတဲ့တရားလေးသိတဲ့ခဏတခုအတွက်မှအာယုံတစ်ခုကြီးကိုအာယုံယူပြီးတော့ဉာဏ်ယူဖြစ်နေတဲ့တရားတွေအဲ့ဒါလောက်ခက်ခဲတဲ့တရားလေးတွေကိုကြကြနက်နက်ခွဲခြားသိကြပြီးစနစ်တကျအမှန်တမ်းမှီအောင်ဆောင်ထားမှုမရှိခဲ့ရင်တကယ်လက်တွေ့ရှိတဲ့အပိုင်းမှာရောထွေးနေတတ်တယ်ဘယ်သဘောတရားကဖတ်တာဆောင်းကောင်းမှမှီဖြစ်နေပြီဘယ်သဘောကြတဲ့အတရားကြတော့ဝေဒနာကောင်းကောင်းမမှန်မှုဖြစ်နေတဲ့နော်ဒါကြောင့်ဆောင်ရွက်မှန်တဲ့အဖြစ်ထိုးထွင်းတည်ခြင်းဆိုတဲ့ဒီအတိတ်တခုကိုပြမလေ့ကျင့်ရနော်ဒါကနံပါတ်4ခုမြောက်ပြီနော်နောက်နံပါတ်5ကြတော့သမ္မတနာပฏิဝေဒနော်အဲ့တော့ဆောင်ရွက်မှန်တဲ့အဖြစ်ထိုးထွင်းတည်ခြင်းအဲ့ဒီအဆင့်ကနေနောက်တစ်ဆင့်တက်လိုက်တော့သမ္မတနာပฏิဝေဒသုံးသပ်ခြင်းအပြင်ထွတ်ထွေးခြင်းချင်းဒါကတော့လက်တွေ့ကွင်းဆင်းပြီးတော့လေ့လာတဲ့အပိုင်းရောက်သွားနော်ဒီတော့ပထဝီသရကဘာလဲဆရာသမားကသင်ပေးပြီးပြီမာတဲ့သဘောကြမ်းတဲ့သဘောလေးတဲ့သဘောပြောတဲ့သဘောချောတဲ့သဘောပေါ်တဲ့သဘောကိုပထဝီတခေါ်တယ်ယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောကိုအာဘောဒခေါ်တယ်ဘူးတဲ့သဘောဤတဲ့သဘောကိုတိသောဒခေါ်တယ်ထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောကိုဝါယောဒခေါ်တယ်သင်ပေးပြီဘယ်ပုံဘယ်ပန်းခဏိလအဖြစ်ခန္ဓာကိုယ်ထဲမှာရှားဖွေရမယ်သင်ပေးပြီ။တပည့်ကလည်းသင်ပေးတဲ့အတိုင်းစနစ်တကျဒီတလေးပတ်မှတ်မိပြီ။ကျက်လို့လည်းရပြီအောင်မြင်မှုလည်းရှိပြီ။ရှုပုံနည်းစနစ်တွေလည်းဆရာသမားထံမှာရပြီဆိုတော့မှဘာလို့ ਆ လဲ။သမ္မတနာပฏิဝိဒ။ကိုယ်တိုင်လက်တွေ့သုံးသပ်ရှုပွားတဲ့အခြင်းကိုရအောင်ကြိုးစားရ။အဲ့ဒီလိုကြိုးစားနိုင်ရင်အတွက်ဒီဘိုင်းမှာခုနကပฏิဝိဒ၄မျိုးတော့ခံထားရပါတယ်နော်ဥက္ကဟပฏิဝိဒပြိပု္ပ္ပာပฏิဝိဒသဝနာပฏิဝိဒဒါရဏပฏิဝိဒခေါ်တဲ့ဒီပฏิဝိဒ၄မျိုးကိုချုပ်တင်းတော့လေ့ကျင့်ရပါတယ်ဒါလေးတွေပြောနေရတာကခင်ကအများအပြားတရားအထုတ်ရင်စံတင်နေဖို့မလိုပါဘူးလို့ဒီလိုပြောကြရလို့နော်ဝိရကသုံးပုံကိုကိုယ်အောင်သင်ရမယ်လို့ပြောနေတာတော့မဟုတ်ဘူးမိမိချုပ်ပွားရမယ်ဒုက္ခသစ္စာတရားကဘာတွေဆိုတော့သိအောင်သင်ရပါတယ်ဒုက္ခသစ္စာတရားတွေကိုကိုယ်တိုင်မျက်မှောက်ထွင်ဖောက်ပြီးသိရတဲ့အတွက်ဒီဒုက္ခသစ္စာစင်းဝင်တရားတွေကိုတော့မိမိကကြိုတင်ပြီးဆရာသမားနဲ့ချင်းကလေ့လာရပါတယ်နော်ဒီဒုက္ခသစ္စာတရားလုံးမှာမသိဘူးမိမိဘယ်လိုရှုရှုလို့ရပါမလားမရနိုင်ပါဘူးခုနကပြောသလိုပေါ့သိတဲ့ခဏတခုအတွင်းအပေါ်မှာအာယုတခုတည်းပေါ်နေကြရောက်နေတဲ့ပရမတ္ထဒါသတိကတခါတည်းဉာဏ်သူဖြစ်တာက34လုံ35လုံအထိဖြစ်တာပါတယ်။သူတရားလေးတွေကိုဒါကဖတ်တာဒါကဝေဒနာဒါကပညာဒါကစေတနာဒါကဝိညာဉ်စသည်ဖြင့်ခွဲခြားသိကြသည်ရဲ့ကဆရာသမားနဲ့စနစ်တကျပုဂ္ဂပ္ပလေးလာမထိုင်ရင်ဘယ်လိုမှမဖြစ်နိုင်ဘူးနော်။ဒါကြောင့်ဒီပဏိဝိဒ၅မျိုးဒီဘက်မှာကျွတ်တင်ပြီးဖြစ်ဒါကဒုက္ခသစ္စာပဲသမုဒိယသစ္စာပဲကြတော့လေဒီတိုင်းပဲသမုဒိယသစ္စာအမြင်ရနေတဲ့ကျမ်းကျိုးစပြိဿသမုပ္ပါသဘောတရားဒီကိုဆရာသမားထမင်းချင်းကပြီးတော့ပထမဥက္ကဟသင်္ယူဝနော်ပရိပုဂ္ဂံနာမနေအဖမန်ထထမြင်မြင်ရမယ်သဝနာထက်ခါထက်ခါနာကြမယ်ဒါရဏထောင်ထားရ
ဝိဇ္ဇာပြေပြတင်္ခါရတင်္ခါရပြေပြဝိညာဏစသည်ဖြင့်ဒီအတ္တဓမ္မတင်ယူပြီးတော့ဒါလေးတွေအလွတ်ရအောင်ဖြစ်ခါရဆောင်းပြီးတဲ့အချိန်ကကျတော့မှသမတနာပရိဝေဒာမိမိကိုယ်ရင်လက်တွေ့ကိုင်းစင်ပြီးရှုပွားသုံးသပ်တဲ့စနစ်ကိုခုဟပါတယ်အဲ့ဒီစနစ်ခုလိုက်တော့ကောင်းပြီသိပြီနော်သိပြီတဲ့အချိန်ခါမှာနောက်တစ်ခုယောဂီပုဂ္ဂိုလ်ကမလုပ်ရမယ်ဖြစ်တဲ့ချင်တော့နော်ဝိသုတဝနာပတိဝေဒောယေဝသစ္စာ၄ပါးထဲမှာဒုက္ခသစ္စာနဲ့သမုဒိယသစ္စာကတော့ခုနကပတိဝေဒနာမျိုးရဥက္ကဟပရိပု္ပ္ပာဥက္ကဟပရိဝေဒပုရိပု္ပ္ပာပရိဝေဒသဝနာပရိဝေဒဒါရဏပရိဝေဒနမတနာပရိဝေဒဆိုတဲ့နာမျိုးရဝိသုတဝနာပတိဝေဒောယေဝနောက်သမုနိရောဓသစ္စာနဲ့မဂ္ဂသစ္စာတရား၅ပါးကတော့သဝေနပရိဝေဒာနာကြလို့သိတဲ့အချင်းတော့ပဲရတယ်နော်နာယူခြင်းအဖြစ်ဖြစ်သောထိုတည်း၍အတိဒီတင်သာလေးဟောဒီဖြစ်နိုင်၏ဘာဖြစ်လို့လဲဘုရားဓမ္မဓမ္မနာကြတဲ့အချင်းလောက်ကတော့နာလို့သိတဲ့အသိလောက်ပဲရနိုင်တယ်ကိုယ်တိုင်းမျက်မှောက်ထွက်ဖို့သိတဲ့အချင်းအဖြစ်မကူးနိုင်ဘူးနော်ဒါရှင်းပိုင်းသူကရှင်းပိုင်းလို့ပြောတာပဲနောက်ပိုင်းလို့မပြောဘူးနော်နောက်ပိုင်းအရိယမဉ္ဇဏ်ပိုင်းရောက်တော့အပရာဘာဂေတိသူကိစ္စတော်ပရိဝေဒောဟောတိနိရောဓိအာရမဏပရိဝေဒောဟောတာပြီအရိယမဲမတန်ကြီးရှင်းပိုင်းမှာဒုက္ခသစ္စာတရားနဲ့သမုဒိယသစ္စာတရားနှစ်ပါးကပရိဝေဒ၅ချက်ရနိရောဓသစ္စာနဲ့မဂ္ဂသစ္စာတရားနှစ်ပါးကသဝနာပရိဝေဒနားနဲ့သူတော်ဘာအပြောနဲ့နွမ်းပြီးသိရတဲ့အသိလောက်ပဲရှိသေးတယ်အရိယမဲမတန်ကြီးမှာအရိယာမေနောက်ပိုင်းရောက်လာပြီနော်အပရာဘာဂိဥပ္ပစရခဏမှနောက်ဖို့ဖြစ်သောအရိယာမေခဏ၌ဒီသူသုံးပါးကုန်သောသစ္စေတုဒုက္ခသစ္စာတရားသမှုရိယသစ္စာတရားမေကသစ္စာတရားတို့၌ကိစ္စတော်ကိစ္စအဖြစ်ပရိဝေဒောထုတ်တွင်သိခြင်းမီဟောသည်ဖြင့်និရောဓေនិရောဓသစ္စာတရား၌အာရမဏပရိဝေဒောအာယုပြုသောအဖြစ်ထုတ်တွင်သိခြင်းမီဟောသည်ဖြစ်၏သစ္စေကရိယာပရိဝေဒကိုပဲအာရမဏပရိဝေဒလို့သုံးတာဒီတော့ဒီသစ္စာလေးပါတယ်မှာလောကီအခိုက်မှာကဒုက္ခသစ္စာသမုဒိယသစ္စာတရားနှစ်ပါးကိုဥက္ကဟပရိဝေဒပရိပု္ပ္ပာပရိဝေဒသဝနာပရိဝေဒဒါရဏပရိဝေဒသမ္မသနာပရိဝေဒခေါ်တဲ့ပရိဝေဒဉာဏ်၅မျိုးဖြင့်ဆွေးနွေးသည်သမုဒိယသစ္စာနိရောဓသစ္စာနဲ့မဂ္ဂသစ္စာတရားနှစ်ပါးကိုသဝနာပရိဝေဒခေါ်တဲ့ဆရာသမားပြောလို့လွမ်းပြီးသိတဲ့အသိလောက်နဲ့ပဲသိတယ်နောက်ပိုင်းအရိယာမေအခိုက်ရောက်တော့ဒုက္ခသစ္စာတရားသမုဒိယသစ္စာတရားမဂ္ဂသစ္စာတရားသုံးပါးကိုကိစ္စအဖြစ်ထိုးထွင်းသိတယ်နော်နိရောဓသစ္စာတရားကိုတော့အာရမဏပတိဝေဒအာယုံမျက်မှောက်သို့ဆိုသိအဲ့ဒီကိစ္စအဖြစ်ထိုးထွင်းသိတာကိုဒီချို့နေရာမှာအတ္တမောဟပတိဝေဒဒီလိုလဲသုံးအနမောဟပရိဝေဒဆိုတာကမသိအောင်ဖုံးထားတဲ့မောဟကိုပယ်တတ်တဲ့အနေအဖြစ်သိတယ်လို့ဒီလိုဆိုလို့နော်ဒီတော့ကိစ္စအဖြစ်သိတယ်ဆိုတာကဘယ်လိုကိစ္စအဖြစ်သိတယ်လို့မြေတော့ပရိညာကိစ္စဗာဟာနာကိစ္စဘာဝနာကိစ္စပရိညာကိစ္စဆိုတာကဒုက္ခသစ္စာကိုပိုင်းခြားပြီးမသိအောင်ဖုံးထားတဲ့မောဟကိုပယ်တတ်လိုက်တဲ့အတွက်ဒုက္ခသစ္စာကိုပိုင်းခြားသိခြင်းကိစ္စအလိုလိုကြီးသွားတယ်ဗဟာနာကိစ္စဆိုတာကသမုဒိယသစ္စာကိုပယ်တဲ့လုပ်ငန်းကိစ္စကိုဒီအရိယာမေတ္တရာကဆောင်ရွက်ပေးလိုက်တဲ့အတွက်ဒီသမုဒိယသစ္စာကိုပယ်ခြင်းလုပ်ငန်းကိစ္စပြီးတော့သမုဒိယသစ္စာကိုသိနော်နောက်တစ်ခုမဂ္ဂသစ္စာဆိုတာကဘာဝနာကိစ္စမိမိရဲ့ယုံနာတဏ္ဍအစဉ်မှာဖြစ်စေခြင်းဆိုတဲ့လုပ်ငန်းကိစ္စကိုဆောင်ရွက်ပြီးတော့ဒီမဂ္ဂသစ္စာတရားကိုကိစ္စသိကြည်အပြင်ထုတ်ထင်သိသွားတယ်နော်ကဲတထသဗ္ဗံမြင်ပတိဝိဒညာနာလောကုတ္တရံမဝနာဓာရဏသမသနာညာနာလောကိယကမ္မဝဆရံကောင်းပြီဒီပတိဝိဒ၅မျိုးရှိတဲ့အ ਨੇ ကဒီပတိဝိဒတွေဟာလောကီလားလောကုတ္တရာတွေလားလို့မေးစရာရှိတဲ့အတွက်နော်တထသဗ္ဗံမြင်ပတိဝိဒညာနာလောကုတ္တရံသဝနာဓာရဏသမသနာညာနာလောကိယကမ္မဝဆရံဝိဇာဝခဏပဏပတ္တသစ္စာတဟောတိအရင်းစအာဒီဂမိကောတသမတဣဒနာဝုဒ္ဓါဟာပြောတယ်နော်និရောဓေនិရောဓတေတထတောဥက္ကပရိပု္ပ္ပာအစာရှိနိတောတေတပ္ပဗိအလုံးစုံနိဖြစ်သောပရိဝေဒညာနာပရိဝေဒညာနိလောကုတ္တရာလောကုတ္တရာတိ
သဝေနဒါရဏသမသနာညာနာနာယုတ္တသောသဝေနညာသုံးခတ္တသောဒါရဏညာမတ္တတ္တသောသမသနာညာဤညာသုံးပါးသည်ကလောကီယလောကီယဖြစ်သောကာမဝဆရံကာမဝဆရတရားသာတိအဲဒီဥစ္စာကတော့မုတ်ချာနဲ့ဥပ္ပစာခွဲပြီးတော့ဖွင့်နေတဲ့ဒီကံများကအရှင်းချာနော်ပရိဝိဒညာမှန်ခဲ့ရင်တော့လောကုတ္တရာပဲရှိတယ်လောကီမရှိဘူးဆိုတာကလောကုတ္တရာပရိဝိဒညာကိုသာလည်းကွက်ပြီးပြောတယ်သဝေနဒါရဏသမ္မတနာညာဆိုတဲ့ဒီသုံးခုကတော့လောကီပဲလောကီဆိုတဲ့ဥစ္စာကဒီခဏကတုန်းက၅ခုပြောတယ်ဥက္ကဟနဲ့ပရိပု္ပ္ပာနော်ဘုရားကြတော့သုံးခုလို့ပြောတယ်ဆိုတော့ဘာလဲလို့ပြောတော့ဥက္ကံနဲ့ပရိပု္ပ္ပာတဝနာထဲမှာအကျုံးဝင်သွားတယ်။မင်းကြီးရဲ့မိမြတ်နဲ့ဆိုဆရာသမားကနေပြောပြလို့ကြားမှသာလေသင်လို့မေးလို့ရနိုင်တဲ့သဘောရှိလို့တဝနာပရိဝိဒထဲမှာပဲအဲ့လိုအကျုံးဝင်သွားပါတယ်။နော်။ဒါကြောင့်တဝနာပရိဝိဒလို့ပြောလိုက်ရင်ဥက္ကပရိဝိဒနဲ့ပရိပု္ပ္ပာပရိဝိဒနဲ့ပါတယ်။ဒါရဏပရိဝိဒသမသနာပရိဝိဒအဲ့ဒီမဏိဝိဒဉာဏ်၅ခုသို့ဟုတ်သုံးခုဒီလောကီတရားပဲလောကီတရားတွေကိုလည်းဘာကြောင့်ပရိဝိဒလို့သုံးထားရတယ်လို့မေးတော့အဲ့ဒီလောကီပရိဝိဒမပါပဲလောကီပရိဝိဒဉာဏ်မပါပဲလောကတာပရိဝိဒတက်တဲ့ဇီဝဓမ္မတာမရှိလောကီပရိဝိဒတွေကအစဉ်ကျဥပနိဒိယတတ္တိနဲ့ပြည့်စုံပြုပေးမှလောကုတ္တရာပရိဝိဒဉာဏ်ဆိုတော့ပေါ်လာမှာဖြစ်။ဒါကြောင့်အကျိုးဖြစ်နေတဲ့လောကုတ္တရာပရိဝိဒဉာဏ်ရဲ့ပရိဝိဒဟူသောအမည်ကိုအကျောင်းဖြစ်တဲ့လောကီဉာဏ်ဒီအပေါ်၌ကျင်စားပြီးတော့လောကီဉာဏ်ဒီကိုလည်းပရိဝိဒလို့ဘလူပ္ပစာရအဆင့်သုံးထားတယ်။မုတ်ချံနဲ့ဥပ္ပစာကွာတယ်။အဲဒီတော့လောကီဉာဏ်ဒီကိုတော့ပရိဝိဒလို့မသုံးမြင်ရင်တည့်ရသုံးမြင်ဘယ်လိုသုံးရမလဲ။ဥက္ကဟဉာဏ်ပရိပု္ပ္ပာဉာဏ်သဝေနဉာဏ်ဓာရဏဉာဏ်သမ္မတနဉာဏ်ဒီလိုသုံးတယ်ပရိဝိဒလို့မသုံးနဲ့တည့်ရင်သုံးတယ်ကျင်စားပြီးသုံးနေတယ်ဆိုရင်တော့ပရိယေအာသိဥက္ကဟပရိဝိဒပရိပု္ပ္ပာပရိဝိဒသဝေနပရိဝိဒဓာရဏပရိဝိဒသမ္မတနပရိဝိဒဒီလိုသုံးနေတယ်ဆိုလိုပါတယ်နော်ကဲအဲ့ဒီမှာဒုက္ခသစ္စာတရားကိုဒါဖြင့်ခြေဥစွာယောဂီပုဂ္ဂိုလ်ကအရိယာမတရားမရခင်သိနေတဲ့အတ္တိကယောဂီနော်ပရိဝိဒ၅မျိုးသုံးဖို့ပရိဝိဒ၃မျိုးဖြင့်ဒုက္ခသစ္စာတရားနဲ့သမုဒယသစ္စာတရားကိုပိုင်းခြားထိုးထွင်းသိနေတဲ့အတ္တိယောဂီကာမဝဆရတရားပဲဒါလေးကိုအမှတ်ထားပါနော်အဲ့ဒီကာမဝဆရတရားဖြစ်နေတဲ့ပရိဝိဒဉာဏ်လေးကပွားလို့ရတယ်ညာအောင်လို့ရတယ်လောကုတ္တရာပရိဝိဒဉာဏ်ကတော့ပွားလို့မရဘူးညာအောင်လို့လည်းမရဘူးသူကဒီချင်းပြေရတာဓမ္မတာရှိနော်မဲ့ညာတမျိုးနဲ့ဒီချင်းသာပြေရဓမ္မတာရှိကဲနောက်တစ်ခုသစ္စာဝခဏသစ္စာဝခဏညာနိကပတ္တသစ္စာတရောက်အယအပြီသောသစ္စာတရားရှိသောယောဂဝဒရံတို့ရဲ့တဏ္ဍာနဲ့ဟောဒီဖြစ်ပေ၏သစ္စာဝခဏညာနိဆိုတာရှိသေးတယ်မဲ့ကိုဆင်းခြင်းနဲ့ညာကိုကိုဆင်းခြင်းနဲ့ညာနိဗ္ဗာန်ကိုဆင်းခြင်းနဲ့ညာပဲပြီးတဲ့ကိရိတာကိုဆင်းခြင်းနဲ့ဉာဏ်မပဲသေးတဲ့ကိရိတာကိုဆင်းခြင်းနဲ့ဉာဏ်ဆိုပြီးပြစ္ဆာရကနာသောငါးဉာဏ်တို့သည်အရိယာမဲ့ဆက်ပြီးတဲ့ပြောကောင်းတို့ရဲ့တန်တန်နဲ့သီယဓမ္မတာရှိအဲ့ဒီဓမ္မတာထဲမှာသင်္ကြန်ကလေးနှစ်ခုထားထားတာသင်္ကြန်တစ်ခုထားထားတာကတော့ပဲပြီးတဲ့ကိရိတာကိုဆင်းခြင်းနဲ့မပဲရသေးတဲ့ကိရိတာကိုဆင်းခြင်းနာကတော့ဘုဒ္ဓတရှိတော်မူကြတဲ့အရိယာတော်ကောင်းတို့ရဲ့တန်တန်မှန်တန်ရင်ဖြစ်တတ်ယူဓမ္မတာရှိသာဇီဝံမင်းသားဖြစ်တဲ့မဟာနာမင်းသားကြီးကိုပုံစံထုတ်ပြထားတာမဟာနာမင်းသားကြီးကဒီဘိုင်းမှာတော့ဘုဒ္ဓတက်သိရှိဖို့မပေါ်ဘူးပဲပြီးတဲ့ကိရိတာဆင်းခြင်းမှုမပယ်ရသေးတဲ့ကိရိတာဆင်းခြင်းမှုလုံငန်းခွင်းနဲ့သူမပြုလုပ်တဲ့အကြောင်းသုတ်တံတချို့သုတ်တံဒီမှာဖော်ပြထားတာရှိနော်အဲ့ဒီဖော်ပြချက်ကိုကိုးကားပြီးတော့ပယ်ပြီးတဲ့ကိရိတာကိုဆင်းခြင်းမှုမပယ်ရသေးတဲ့ကိရိတာကိုဆင်းခြင်းမှုဆိုတဲ့ဒီလုံငန်းခွင်းကတော့အကြအမင်းဘုဒ္ဓတရှိတော်မူကြတဲ့အရိယသရောကောင်းတို့ရဲ့သန္တာမှသာဖြစ်မဲ့ကိုဆင်းခြင်းနဲ့သစ္စာဝခဏသောဘောကိုဆင်းခြင်းနဲ့သစ္စာဝခဏသောနိဗ္ဗာန်ကိုဆင်းခြင်းနဲ့သစ္စာဝခဏသောဒီသောသုံးဌာန်ကတော့အရိယသရောကောင်းမှန်ခဲ့ရင်ပဲအရိယသရောကောင်းသန္တာမှမဆုသီယဓမ္မတာရှိတယ်လို့ဆိုရှိအဲ့ဒီသစ္စာဝခဏသောတွေကဘယ်လိုပုဂ္ဂိုလ်သန္တာမှဖြစ်တာပါတယ်လို့ပြန်ဆန်းစစ်ကြည့်လိုက်တော့
Tisa vakana bana pada tisada hodi Pada tisada Timi abhi yakshi abhi pshita tisa liva diyashi de poko Kaniya pe tisa liva ko yogi yabhi bibi nede krogon hoye Nana mada le piyo jamada shire No? Ayyaza adi gami gota dama da ida na hoda Ayyaza I yoga masara yo yahando dilepe adi gami go guhma Vibhata bhavana gamatan sivya athosa pakota pite I Tata matho chanta tho pisavakana soko ita inyanai na oda mho abhe Gupon so nere abhain karo Lungangu jide nere abhain Mel sai po sai de abhain Mho dhu Dada di pisavakana zori ne pate lo Phun so jagura dunyama miyuhane No? I madasa bhikuno pope brigado Jokhan Parizanami Dumuriyam Pajahami Nirodhati Sikrami Bekham Bhavi Miti Aboga Tumana Haramana Dikara Pishavakana Nati Parigato Bhataya Hodi Abrahavibana Jokhan Parizanami Va Hodi Dumuriyam Mego Bhavi Dova Hodi Bhavyole Imada Zabhikuno Sasaya Sangwa Imada Bhikuno Iyoga Vadra Yano I Parigato Tisali Bhago Panchayu Yuya Akhamba Poveshe Nai Parigaha Shraga Tisali Bhago Yadama Dhamma Chinkabhi Punaga Nihure Abhas No? Nyamche Panchabhi Yunire Abhas Tisali Bhago Panchayu Yuya Akhamba Poveshe Nai Dukhan Dukha Tisago Parizanami Panchayu Dibhe An Namuriyan, Namuriyan Tisago, Zahami Besome, Nirodha, Nirodha Tisago, Tisi Gromi, Nephoki, Mega, Mega Tisago, Bamu, Bawi, Mimi, Mitana, Tisi, Idi, Ido, Aboga, Tamana, Haramana, Tisara, Bisavakana, Nalon, Dunya, Tego, Gonzo, Song, Taji, Vina, Dugin, Jesin, Yen, Yen, Jodi, Nati, Mashivi, Shivai, Tisa, Leva, Gun. Sabiti on Yuvani Abhain, no? Yuvanza Abhain. Ari Abhain lao ma. Dhoga de zago ngabhain sabiti on. Tamuriya de zago bene on. Nirada de zago miyamao kuhain on. Maga de zago. Mimiye nanda ma kipo lao. Nga joga ato me sure abhoga nalongda. Tijay ma shishu saunthanyin sure lumana hara. ໃດແນ່ນະລົງໂຕຍຍຊໍແລະມະນະດິການະຊິນຍິນຊໍແລະດິສະວະຄະນະໂຕບໍດຍາລີ້ເດມະພິດເດບູເນາະແຂຄາມາພິເລລຸເມລຸປະຣິກາດໍບັດທາຍະຫໍດິປະຣິກາດໍດິສາລີບາໂກຍັງພິນປັນຊາຢູ່ໃນຍາອະຊິນຄາມາປະຣິກາດໍດິສາລີບາໂກຍັງພິນປັນຊາຢູ່ໃນຍາອະຊິນຄາກາລະມາບັດທາຍະອະຊາຍະຫໍດິທີ່ບໍລະເວອີ ဒေသလေးပါလုံးကိုညာဖြင့်ပိဋကယူနိုင်တဲ့အခါဒေသိဟန်နဲ့အချင်းခါကြတော့ဒုက္ခဒေသကိုပိဋကတိအောင်သမုဒိယဒေသကိုဒုက္ခဒေသကိုလည်းပိဋကတိသမုဒိယဒေသကိုလည်းပဲဆုံးပြီးနိရောဓဒေသကိုလည်းမျက်မှောက်ပြုပြီးမဂ္ဂဒေသလည်းဖြစ်စီပြီးဖြစ်နော်အဲ့ဒီအချင်းခါကြရင်တော့သူရဲ့တဏ္ဍာမှာခုနက အာဘောကလို့ခေါ်ဆိုအပ်တဲ့နှလုံးသွင်းမှုနော်စိတ်ကိုတမန္နဟာရလို့ခေါ်ဆိုအပ်တဲ့စိတ်ကိုကောင်းစွာဆောင်းထားမှုမနတိကာရလို့ခေါ်ဆိုအပ်တဲ့စိတ်နဲ့နှလုံးသွင်းမှုပြုခြင်းမှုမိစ္ဆဝေခနာလို့ခေါ်ဆိုအပ်တဲ့ဆင်ခြင်မှုတွေဖြစ်ပေါ်လာပြီနော်အပရဘာဝိပါဏအပရဘာဝိပါဏပဏ္ဏောတမျိုးသောကအပရဘာဝိနောက်ဖို့ဖြစ်သောမခဏ၌ အရိယမေခနဆိုင်ဒုက္ခဒုက္ခသစ္စာကိုပရိညာဓမေဝပိဋကယိတရားတိဒါလင်ဟောတိဖြစ်၏သမုဒယောသမုဒယသစ္စာကိုပဇေဟိတောဝပဇုအပိတိဒါလင်ဟောတိဖြစ်၏နိရောဓောနိရောဓသစ္စာကိုသိစေတောဝမျက်မှောက်ပြုအပိတိဒါလင်ဟောတိဖြစ်မေကောမေကသစ္စာကိုပါဝီတောဝမိမိတန်တန်နဲ့သိစေအပိတိဒါလင်ဟောတိဖြစ်၏ အထုသဖြင့်နောက်ပိုင်းအရိယမေခနသို့မဟုတ်ဘုခနရောက်တဲ့အခါနော်အဲ့ဒီအပိုင်းတော့ရောက်လာပြီဆိုလို့ရှိရင်ဒုက္ခံပရိညာဒမေဝပိဋကတိပိဖြစ်တာမေခနကိုတော့မြတ်သောအဖြစ်ပိဋကတိစေပရိသနာတိလို့သုံးတယ်ပရိဝေသတိလို့သုံးတယ်ခုဒီမှာကျတော့ပရိညာဒဆိုတော့သုံးတာအထုသဖြင့်ဘုခနကိုရည်ရထားပါနော်
ဲ့တော့နောက်ပိုင်းရောက်လာပြီဆိုလို့ရှိရင်မက်ကဒိသံကိုဒုက္ခဒိသံကိုပိုင်းခြားနေပြီဖြစ်သွားတယ်ဗမုရိယဒိသံကိုလည်းပဲဆုံးပြီဖြစ်သွားတယ်နိရောဓဒိသံကိုလည်းမြတ်မောက်ပြုပြီဖြစ်သွားတယ်မက်ကဒိသံကိုလည်းဖြစ်စီပြီးမိမိရဲ့တန်တန်အစင်မှာဖြစ်စီပြီးဖြစ်သွားတယ်နော်ကဲအဲ့ဒီဒိသံလေးပါးထဲမှာတထတွေ့ဒိသံဤဒုက္ခတတ္တသံ ਵੀ ရာဤတွေ့သံ ਵੀ ရာတထုတ်တသာနီဒီလားပြန်နော်တတတို့လေးပါသောသစ္စာတို့တွင်နှစ်ပါးကုန်သောသစ္စာနှင့်ဒုက္ခသစ္စာတရားသမုဒယသစ္စာတရားတို့သည်ဒုက္ခတတခေတ္တဖြင့်မြင်အပ်သည့်အဖြစ်ကြောင့်ဝါမြင်နိုင်ကဲကုန်သည့်အဖြစ်ကြောင့်သမိရာနှင့်နည်းနည်းလှကုန်၏ဒုက္ခသစ္စာတရားသမုဒယသစ္စာတရားနှစ်ပါးကအလွန်မြင်နိုင်ကဲတဲ့အတွက်ကြောင့်နည်းနည်းလွယ်တယ်လို့ဘုရားဟောတာမဟုတ်ပါဘူးဒီတရားအထုတ်ကြတယ်တရားကလည်းခက်လိုက်တာဟောတော့မလားကြီးကြတယ်ကြီးကြဟမ်ဘုရားကလည်းလွယ်တယ်လို့ဟောတယ်လားဒီတရားကိုမဟုတ်ပါဘူးလွယ်လွယ်လေးနဲ့သိရမယ်လို့အမှမခံပါဘူးနော်ဒါကြောင့်ဒီသစ္စာလေးပါးရဲ့မှာဒုက္ခသစ္စာတရားသမုဒယသစ္စာတရားနှစ်ပါးကဒုက္ခတမြင်နိုင်သေးတဲ့အတွက်ကြောင့်သံဃိရာဒီနည်းနည်းကိုဤတွင်နှစ်ပါးကသောသစ္စာဤနိရောဓသစ္စာတရားမက္ခသစ္စာတရားတို့ဤကသံဃိရာတာနည်းနည်းကိုဤအဖြစ်ကြောင့်ဒုက္ခတာဤမြင်နိုင်သေးလှကုန်၏ဒုက္ခသစ္စာတရားသမုဒယသစ္စာတရားနှစ်ပါးကမြင်နိုင်သေးတဲ့အတွက်ကြောင့်နည်းနည်းနိရောဓသစ္စာတရားမက္ခသစ္စာတရားနှစ်ပါးကြတော့လေနည်းနည်းတဲ့အတွက်ကြောင့်မြင်နိုင်ကြတယ်ဘာထုလဲအတူတူပဲအတူတူပဲနော်နှစ်ခုလုံးကတော့အဓိပ္ပာယ်ကလွယ်လွယ်လေးနဲ့ရပ်နေတယ်လို့မပြောဘူးနော်ဒါကြောင့်ဒုက္ခသစ္စာဟိဥပ္ပတိသောပကတခန္ဓုကဏကပဟာရာတိသို့ဟောဒုက္ခတိဩတာပတ္တံဤအဘိသတိဒါပဲလို့ဒါဖြစ်တယ်ဒုက္ခသစ္စာဒုက္ခသစ္စာတရားတိကဥပ္ပတိသောဖြစ်ခြင်းသဘောအဖြစ်ပကတံဖြစ်ရှာ၏ခန္ဓာကန္တကပဟာရာတိတုသင်္ကုတ်သင်္ကုတ်ဖြင့်ပုခ္ခမိခြင်းသုဖြင့်ပုခ္ခမိခြင်းအစရှိတိတို့၌ဝါခလုတ်တိုက်မိခြင်းသုစုခံရခြင်းစတိတို့၌ဟောဒုက္ခတိဟောဒုက္ခဟု၍ဝတ္တဗတံပိပြောဆိုတည်းအဖြစ်တော်လီအဘိသတိရောက်ရှိ၍လာပေ၏ခလုတ်တိုက်မိမယ်သုစုမိမယ်ဆိုတော့ဩဒုက္ခပဲလို့ပြောဆိုတိုက်လောက်အောင်သင်္ခါရဒုက္ခသစ္စာတရားသမှုရသစ္စာတရားကဖြစ်ပုံဒုက္ခသစ္စာတရားကဖြစ်ပုံအခြင်းအားဖြင့်သင်္ချာသမှုရံပိကခာတိတုကမ္မတာဘုံစီတုကမ္မတာတိဝတိနာဥပ္ပတိတောဘာကတံသမှုရသစ္စာကြည့်လိုက်တော့လေသာကျင်တဲ့စိတ်ထားတွေပေါ်လာပြီသာကျင်တဲ့စိတ်ထားခဲကျင်တဲ့စိတ်ထားစတဲ့ဒီလိုစိတ်ထားလေးတွေပေါ်လာတဲ့အချိန်ခါမှာသမှုရသစ္စာလည်းဖြစ်ပုံအားဖြင့်တော့သင်္ချာတယ်နော်လက္ခဏပရိဝိဒတောဘာနာဥပယံပိကံပိရံလက္ခဏပရိဝိဒတောသဘာဝလက္ခဏကိုကိုယ်တိုင်မြင့်ဖို့ထွင်းဖို့သိမြင်သောအဖြစ်မူကသဘာဝကိုယ်ပိုင်လက္ခဏကိုကိုယ်ပိုင်မြင့်ဖို့ထွင်းဖို့သိမြင်ခြင်းပရိဝိဒသဘောအဖြစ်မူကဥပယံပိဒုက္ခသစ္စာတရားသမှုရသစ္စာနှစ်ပါးတရားနှစ်ပါးစုံသည်လည်းပဲကံပိရံနည်းနည်းလပဲ၏အတိအနာကပြုစုပန်သတိဖြင့်၄၀မျိုးသောအချင်းအဖြစ်ဒီနေတဲ့ခန္ဓာ၅ပါးဒုပ္ပခန္ဓာမှာယုံ၂၀နဲ့ဖြစ်ပါရှိအဲ့ဒီယုံ၂၀ဖြစ်ပါတဲ့မှာပထဝီကဇရကမာရသဘောတူရဲ့ကိုယ်ပိုင်သဘာဝလက်ပြယောရှိတဲ့သဘောကအဘောဓာတ်ရဲ့ကိုယ်ပိုင်သဘာဝလက္ခဏာပုရိသဘောကသိသောဓာတ်ရဲ့ကိုယ်ပိုင်သဘာဝလက္ခဏာထောက်ကနဲ့သဘောကဝါယောဓာတ်ရဲ့ကိုယ်ပိုင်သဘောဝလက္ခဏာအဲဒီလိုပရမတ္ထဓာတ်တိုင်းမှာကိုယ်ပိုင်သဘောဝလက္ခဏာရှိယုတ်ဒီမှာကိုယ်ပိုင်သဘောဝလက္ခဏာရှိသလိုနန္တရားတွေမှာလည်းကိုယ်ပိုင်သဘောဝလက္ခဏာတွေအတိအကျရှိကြတယ်အဲဒီကိုယ်ပိုင်သဘောဝလက္ခဏာကိုထိုးထွင်းသိတာကိုလက္ခဏာပရိဝေဒာလို့ခေါ်တာအဲဒီပရမတ္ထဓာတ်တိုင်းရဲ့ကိုယ်ပိုင်သဘောဝလက္ခဏာကိုထိုးထွင်းသိခြင်းလို့ခေါ်ဆိုအပ်တဲ့ပရိဝေဒသဘောဘက်ကလှမ်းပြီးပြောလိုက်ရင်တော့ဒီဒုက္ခသစ္စာတရားသမှုရသစ္စာတရားနှစ်ပါးစုံသည်ဂံပြီကအလွန်နဲ့နေတယ်နော်ဘာဖြစ်လို့လဲမာမံပုဂ္ဂိုလ်တို့မြင်နေတဲ့သွန်အားမရှိဘူးတမာတိဒီလာနိဟုသောမြေပေါ်မှယက်တည်ပြီးတော့တမာတိဒီဟုသောကြောက်ကြာထက်၌ညံ့ညံ့ထက်အောင်တွေးထားတဲ့ဉာဏ်ဒီဟုသောတန်ရက်သာတန်ရက်ဖြင့်တန်လျောအောက်ထွင်းပြီးတော့သိနိုင်မြင်နိုင်တဲ့တရားတွေနော်မမှန်တူတူငါကလူသားတို့ချက်ချင်းဆိုင်ပြီးကြည့်အောင်နဲ့မြင်နေတဲ့တရားမျိုး
မဟုတ်ဘူးဓာတ်တူကနည်းနည်းနော်ဣတိဒါနိဒုက္ခဒတဂံမိရာတိဒါကြောင့်ဣတိဣတော်လေဒါနိဒုက္ခသစ္စာတရားသမှုရိယသစ္စာတရားနှစ်ပါးတို့သည်ဒုက္ခတာတာမြင်နိုင်ခဲ့ကုန်သည့်ဤအဖြစ်ကြောင့်ဂံမိရာနိနည်းနည်းလောက်ကုန်၏ဣတိရေတံပဏ္ဍွေနံဒသနာထာယပယောကောဘဝကခဏထာဟတပဒရဏဝိယအဝိသီဖုဒနာဓမ္ပါဒပဒရဏဝိယတတဗိနဝါလတဂောတိယဂောတိပတိပါဒနာဝိယသဟောတိနောသစ္စာတရားနှစ်ပါးလာပြန်ပြီနော်နောသစ္စာတရားနှစ်ပါးကတော့ဟောလဲဤဒိဋ္ဌိနာဆိုအပြုသောဒုက္ခသစ္စာတရားသမုဒယသစ္စာတရားတို့မှတပတ်ကုန်သောဒွိနံတပတ်ကုန်သောသစ္စာနာဏိရောဓသစ္စာမကသစ္စာတရားတို့ကိုဒသနာထာယမြင်ခြင်းအကျိုးကပြောကောပြုလို့ရခြင်းဒီဟုသောလုံးလပြောကဒီကဘဝဂဟနာထံနေဝတင်ညာတင်ညာယရဏဘုံဟုခေါ်ဆိုအပ်တဲ့အဲ့ဘဝဘုံကိုလက်ဖြင့်တိုင်ခြင်းအကျိုးဟာဟထပဒရဏဝိယလက်ကိုဆန်တန်းရခြင်းနှင့်တူသည်၎င်းနေဝတင်ညာတင်ညာယရဏဘုံပင်ရမရှိဟမ်ဇာတိအနေနဲ့တော့ပြောရတော့မျက်စိနဲ့လှမ်းကြည့်မြင်လားမမြင်ဘူးအဲ့ဒီဘုံကလက်နဲ့လှမ်းကြိုက်မယ်ဆိုပြီးလက်ကိုဆန်တန်းကြည့်ရတဲ့သိတူတယ်ဘလောက်ဖြစ်တယ်ဆိုတော့နော်និរោဓသစ္စာမြည်အဲ့အတွက်မဂ္ဂသစ္စာမြည်အဲ့အတွက်ဖြတ်ဖုံလေးကိုဥပမာဆောင်ပြောနေတာနော်အထက်ဘဝဆိုတာကယူဇနာဘုံဘလောက်ပွားမယ်ဆိုတာတော့အတိအကျပြောလို့မရကြဘူးအဲ့ဒါလို့ဝိပွားတဲ့နေရာမှာတည်ရှိနေတဲ့ဒီនិរោဓဉာဏ်နဲ့ဉာဏ်ကဘုံဆိုတော့အခုလိုယုံလောကရှိတဲ့အဓုလိုက်ဒေလိုက်မြင်နိုင်တဲ့တရားလည်းမဟုတ်ဘူးနံလောကတက်တက်နံလောကမှာအနန္တညသိမ့်ွေနေတဲ့နံလောကတွေမြေပုံရအပ်ပြီးပြည့်စားနေတဲ့ဒေသတခုအဲ့ဒီနံလောကရဝါရီတည်ရှိရဖြစ်တဲ့အဲ့ဒီဘုံကိုလက်နဲ့လှမ်းကန်ကြည့်မယ်ဆိုပြီးလက်ကိုမြှောက်လိုက်တဲ့သိတူတယ်ခက်ခဲဘုံခက်ခဲဘုံနော်ဒါကြောင့်ဘဝကဟဏတဘဝကိုဘဝဘုံကိုကန်ခြင်းကညဝဒိဏနာယရဏဘုံဟုခေါ်ဆိုအပ်တဲ့အထက်ဘဝဘုံကိုကန်လက်ဖြင့်ကန်ခြင်းကဟထပတရဏဝိယလက်ကိုဆန်တန်းရခြင်းဖြင့်သူသည်၎င်းအဝိနည်းဖုဒနာတအဝိနည်းကိုထည်ခြင်းအကျိုးခါပါတပတရဏဝိယခြေကိုဆန့်ရခြင်းဖြင့်ဒုတိယ၎င်းအဝိနည်းမှာရှိနေတဲ့တရားတွေခြေောက်နဲ့ပိတ်တန်ခြင်းလို့ဆိုပြီးခြေောက်ဆန့်ကြည့်ပါဟင်ရောက်ပါမလားအဲအဲ့ဒါနဲ့သိတူတယ်နော်ခြေကိုဆန့်တန်ရခြင်းဖြင့်ဒုတိယ၎င်းတတတရားအပြားအဖြစ်ဝါအစိတ်တရားဝိနဝါလတဖွစီအပြီးတော်တမိဂောတိယအစွန်းတစ်ခုဖြင့်ဂောတိအစွန်းတစ်ခုကိုပရိပါဒနာဝိယဆက်ရှိစေရခြင်းဖြင့်ဒုတိယ၎င်းနာမည်ပြားလေးတစ်ခုနာမည်ပြားလေးတစ်ခုဆိုတာကမြင်ပြီးတော့လို့နာဂံတစ်ခုရဲ့အမည်ပြားလေးတစ်ခုကျွန်တော်လေးသိနေပြီအဲဒီလောက်သိနေတယ်ဒီနာမည်ပြားလေးကိုသိလို့ရမယ်ဆိုရင်အစိတ်တရားတော့ဖြတ်ပြီးသိလိုက်တော့အစိတ်တရားတော့သိပြီတဲ့အချိန်ကမှနာမည်ပြားလေးတစ်ခုရဲ့သိတယ်နာမည်ပြားတစ်ခုရဲ့သိကိုတဲ့တော့အောင်တို့ပြီးဖြည့်ပြီးသမ်းပါအမှန်တန်ဖြတ်နော်အဲဒီဖြတ်ခဲ့တဲ့လိုပဲနော်တို့အစွန်းတခုကိုပရိပါဒနာဝိယအစတိစေရာခြင်းနဲ့ဒုတိယ၎င်းဝါထိအောင်ထိုးရာခြင်းနဲ့ဒုတိယ၎င်းဟောဒီဖြစ်ဤဤဤသောလည်းယေတာနိသောနိရောဓသစ္စာမကသစ္စာတရားတို့ကိုကမ္မိရတနည်းနည်းကုန်ဤအခြင်းကြောင့်လုဒ္ဒတိခရင်လည်းဖြစ်မည်အကုန်ဤဒါကြောင့်ဒီနိရောဓသစ္စာတရားအဲနိရောဓသစ္စာတရားမကသစ္စာတရားနှစ်ပါးကအလုံးနဲ့နဲ့နေတဲ့အတွေ့အကြုံဒုဒ္ဒနာမြင်နေခဲ့ယောဒုတ္တတတ္တဂမိရေသုဂမိရတ္တသဒုတိယသုတိယသုတိယသေတုဩဃာတိဝတိနာပုဗ္ဗဘာကညာနုပါတိတဏ္ဍယဣဒံဒုခိညာဏတိအာတိဟုတ်ကံဟောဘုရားရှင်ကသစ္စာလေးပါးကိုသမ္မာဒိဋ္ဌိမှာကောင်းသုစဟောတော့ဒုခိညာဏဒုက္ခသမုဒိယညာဏဒုက္ခနိရောဓိညာဏဒုက္ခနိရောဓဂမိနိယပရိပရယညာဏဆိုပြီးလေ့ကျင့်ခေါ်လိုက်ဘာကိုဥတည်ဟောတယ်ဆိုတာကိုသဘောပေါက်အောင်ပြောနေနော်ဒါကြောင့်ဟောလဲအေယောဤသောဒုဒ္ဒတတခင်းရင်တဲ့ဖြင့်မြတ်ကုန်ဤအဖြစ်ကြောင့်ဂမိရေသူသနေနေဒီလီဖြစ်ကြကုန်သောဒုက္ခသစ္စာတရားသမုဒိယသစ္စာတရားနှစ်ပါးတို့၌၎င်းဂမိရာတနေနေကုန်ဤအဖြစ်ကြောင့်ဒုက္ခသစ္စာမြင်နိုင်ခဲ့ကုန်သောနိရောဓသစ္စာတရားမဲ့ကသစ္စာတရားတို့၌၎င်းဤသို့သုတုသစ္စေသို့သစ္စာလေးပါးတို့၌ဩဃာဒီဝနေနသင်ယူခြင်းဩဃဟသတိတို့၏အစွမ်းအဖြင့်သတိဆိုပါလေ၅ချက်ဩဃဟပတိဝေဒသဝနာပတိဝေပရိဘုဆံပတိဝေဒသဝနာပတိဝေဒဒါရဏပတိဝေဒသမ္မတနာပတိဝေဒ
နေယူခြင်းဥက္ကသတိတို့ရသောအဖြစ်ဘုဘောဘာကဉ္ဇနုပတ္တိယမယအရှိခုနဲ့ဒီသောဉာဏ်ဤဖြစ်ပုံကိုတဏ္ဍယရည်ရောမှု၏ဤဒုက္ခဉာဏတိအာတိဤဒုက္ခဉာဏအစရှိသောသက္ကတော်ဘုဘဝတမြတ်စွာဘုရားဒီဥဒ္ဓံဟောကြားတော်မူအပ်၏ပရိဝိဒေခဏိပါဏဣဿမေဝဉာဏဟောတိပရိဝိဒေခဏိသုတ္တဝေတိအရိယာမတရားဖြစ်ပေါ်လာရသုတ္တဝေသိမြင်နိဗ္ဗာန်ကိုသုတ္တဝေသိမြင်တတ်တဲ့အရိယာမတရားဖြစ်ပေါ်၍လာရထိုခဏ၌ဧကမေဝဉာဏတခုတည်းသောဉာဏ်ဤသာလေဟောတိဖြစ်ပြီးအရိယာမဉ္စတမျိုးနော်ဘုရားရှင်ကအခု၄မျိုးဖွဲ့ပြီးဟောနေတာဘယ်အပိုင်းကိုယူရတယ်လဲလို့ပြောတော့အရိယာမမဆိုင်ဘူးအပိုင်းကိုယူရပြီးဟောနေတယ်ဒါကြောင့်အရိယာမက်မဆိုင်မီအပိုင်းမှာအရိယာမက်ကိုလိုလားတောင့်တနေတဲ့ယောဂီသူတော်ကောင်းကြီးဉာဏ်လေးမျိုးရအောင်ပထမအကျိုးစားရဒါပြောချင်နော်အဲဒီမှာဒုက္ခသစ္စာသိနေတဲ့ဉာဏ်ကိုပထမရအောင်ကျူစားရသမုဒိယသစ္စာသိတဲ့ဉာဏ်ကိုရအောင်ဒုတိယကျူစားရခဏိကနိရောဓလို့ခေါ်ဆုံးအပ်တဲ့ဒုက္ခသစ္စာတရားသမုဒိယသစ္စာတရားနှစ်ပါးတို့ရဲ့အနိစ္စအခြင်းအဒုက္ခအခြင်းအနတ္တအခြင်းပြုပြုပြည့်ပြည့်နေတဲ့ခဏမဆက်တည်းတည်းချုပ်နေတဲ့ခဏိကနိရောဓသစ္စာတရားကိုတတိယပြီးအောင်ကျိုးပန်းရအောင်ဒါဒီလိုကျိုးပန်းတဲ့အပိုင်းမှာဘာနဲ့ကျိုးပန်းမလဲလို့မေးတော့မက္ခသစ္စာတရားလောကီမက္ခင်သစ္စာမက္ခသစ္စာအမိညာနေတဲ့လောကီမက္ခင်တရားကို၅ပါးနဲ့ကျိုးပန်းရအောင်အဲဒီလိုကျိုးပန်းတဲ့အပိုင်းမှာယောဂီသူတော်ကောင်းကညာတင်းစညာနေစဥပ္ပောပိဝိပတတိညာတလို့ခေါ်တဲ့ဒုက္ခသစ္စာတရားသမုဒယသစ္စာတရားနှစ်ပါးကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာကျွတ်ညာနာလို့ခေါ်နေတဲ့ကျွနေတဲ့ဝိပဿနာညာဥဆောင်နေတဲ့လောကီမက္ခသစ္စာတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ပြန်ပြီးတော့ဝိပဿနာကျွတ်ကျွလိုက်တဲ့အတွက်လောကီမက္ခသစ္စာကိုလည်းသူမသိဘူးလားသိတယ်လောကီမက္ခသစ္စာနဲ့သိပြီလောကီနိရောဓသစ္စာလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားတို့ရဲ့ဒုက္ခသစ္စာသမုဒိယသစ္စာတရားတွေခဏမဆက်တည်းတည်းထုတ်ပြနေတဲ့သဘောဝါကိုလှမ်းကြည့်ပြီးတော့ဝိအနိစ္စဒုက္ခအနတ္တလက္ခဏာသုံးနာလက်ပြီးတင်ပြီးဝိပဿနာရှုကြတဲ့ယောဂီရဲ့တန်တားမှာသင်္ခါရအပြည့်ဒီလိုဓာတ်တွေခဏမဆက်တည်းတည်းထုတ်တဲ့အတွက်လောကီနိရောဓသစ္စာကိုလည်းကြည့်အဲဒီလောကီနိရောဓသစ္စာအပါအဝင်ဖြစ်တဲ့လောကီသစ္စာ၄ပါးသိနေတဲ့ဉာဏ်ကိုရည်ဝဲတောက်တာတော်မူပြီးတော့ဘုရားရှင်ကယံခောပိခဝေဒုက္ခဉာဏဒုက္ခသမုဒိယဉာဏဒုက္ခနိရောဓဉာဏဒုက္ခနိရောဓကာမိနိယပတိပဒါယအညာဏအယောဥစ္စတိပိခဝေတမ္မာဒိဋ္ဌိဒုက္ခသစ္စာသိနေတဲ့ဉာဏ်ကိုသမ္မာဒိဋ္ဌိသမုဒိယသစ္စာကိုသိနေတဲ့ဉာဏ်ကိုသမ္မာဒိဋ္ဌိနိရောဓသစ္စာကိုသိနေတဲ့ဉာဏ်ကိုသမ္မာဒိဋ္ဌိဒုက္ခချုပ်ရနိဗ္ဗာန်တို့ရောက်ကြောင်ဖြစ်စဉ်တို့ခေါ်ဆိုအပ်တဲ့မဂ္ဂသစ္စာကိုသိနေတဲ့ဉာဏ်ကိုသမ္မာဒိဋ္ဌိလို့ဒီလိုခင်ဗျားခေါ်လိုက်တယ်နော်ဒါဖြင့်သမ္မာဒိဋ္ဌိဘယ်နှမျိုးလဲ၄မျိုးနိဗ္ဗာန်ကိုလိုလားတောင့်တနေတဲ့ယောဂီတော်ကောင်းတွေဒီဒီသမ္မာဒိဋ္ဌိဉာဏ်အမြင်၄မျိုးဖြင့်ပထမပြည့်စုံအောင်ကျိုးစားရမလားမကျိုးစားရဘူးလားကျိုးစားရမယ်အဲ့ဒီအပိုင်းကြီးတော့မေ့လို့မရဘူးနော်သမ္မာဒိဋ္ဌိကိုဟောကြားပြီးတဲ့နောက်ခင်ဗျားရှင်ဒီနာမတင်ကပ္ပမဂ္ဂင်ကိုချက်ထင်ပြီးတော့သိသိတဲ့ဟောပြန်လဲနော်ပတ္တမောဇ္ဇဗိသောဝေသမ္မာတင်ကပ္ပနိခမတင်ကပ္ပအာပြဘာဒတင်ကပ္ပအဝိဒတင်ကပ္ပအယံဥစ္စတိဝိခဝေနာမတင်ကပ္ပဝိခဝေစိတ္တယံတို့သမ္မာတင်ကပ္ပသမ္မာတင်ကပ္ပမဂ္ဂင်ဟူသည်ပတ္တမောဇ္ဇအဘယ်နည်းသမ္မာတင်ကပ္ပမဂ္ဂင်ဟောဗာလဲနော်နိခမတင်္ဂဘောနိခမတင်္ဂဘောကာမဂုဏ်မှာထမြောက်ကြောင်းဖြစ်သောနိခမဓာတ်နှင့်ရှင်သောဝိတ္တ၎င်းနိခမတင်္ဂဘောနော်အဗျာဘာဒတင်္ဂဘောအဗျာဘာဒတင်္ဂဘောသောတာယိဆန့်ကျင်ဘက်ဖြစ်သောမေတ္တာဓာတ်နှင့်ရှင်သောဝိတ္တ၎င်းမေတ္တာဘောနိတဲ့ယောဂီလောကောင်းများဒီချက်ကတော့ဒီနေ့လေးပူဇော်ဖို့ပေါ့နော်နောက်အဝိဟိန္ဒတင်္ဂဘောတတ္တဝါတို့ကိုမဉ္စဗံမနိစ္စလူချင်းဝိဟိတတရားရဲ့ဆန့်ကျင်ဘက်ဖြစ်သောကရုဏာနှင့်ရှင်သောဝိတ္တ၎င်းကရုဏာဘာဝနာပွားနေတဲ့ယောဂီတို့ကောင်းများအကျွတ်တယ်နော်ဘယ်နှခုရှိသွားလဲ၃ခုနိခမသင်္ကပ္ပအာဟာဘာဒသင်္ကပ္ပအဝိဟိတသင်္ကပ္ပဘိက္ခွေစေတယံတို့အရာဤသင်၃မျိုးသောသင်္ကပ္ပတရားကိုတမ္မာသင်္ကပ္ပတမ္မာသင်္ကပ္ပဟူ၍ဥစ္စတိခေါ်ဆိုအပ်ပေ၏
နိခမသင်္ကပ္ပကကာမဝိတ္တနဲ့ထိတ်တဲ့ဆန့်ကျင်ဘက်အမြာပါဒသင်္ကပ္ပဆိုတာကမြာပါဒဝိတ္တနဲ့ထိတ်တဲ့ဆန့်ကျင်ဘက်အဝိဟိန္တသင်္ကပ္ပဆိုတာကဝိဟိန္တသင်္ကပ္ပနဲ့ဝိဟိန္တဝိတ္တနဲ့ထိတ်တဲ့ဆန့်ကျင်ဘက်ဖြစ်တယ်နော်အဲဒီအချင်းနဲ့ပတ်သက်ပြီးတော့နော်ကာမသင်္ကပ္ပအနိတိတိကာမတောတိတတောတိနိခမသင်္ကပ္ပောရာဘာတောတိတတောတိရာဘာသင်္ကပ္ပောဝိဟိန္ဒယနိတတောတိအဝိဟိန္ဒသင်္ကပ္ပော။ဘာပြောတယ်။ကာမသင်္ကပ္ပအနိတိတိကာမသင်္ကပ္ပအနိတိတနဲ့ကာမတောကာမဝိတ္တဖန်နိတတထွံ့ရောက်တတ်ဤထို့ကြောင့်ဒောထဝိတ္တိနိခမသင်္ကပ္ပောနိခမ္ပသင်္ကပ္ပအမိ။ကာမဝိတ္တမထွံ့ရောက်ကြောင်းဖြစ်လို့နိခမသင်္ကပ္ပလို့ခေါ်တယ်နော်။ယဘာတတောယဘာတဝိတ္တမအနိတတောထွံ့ရောက်တတ်ဤသည်ထို့ကြောင့်သောထောဝိတ္တိအပြဘာတသင်္ကပ္ပအပြဘာတသင်္ကပ္ပမိညောအကျင်ဝိတ္တမိဝိဟိန္ဒယဝိဟိန္ဒဝိတ္တမဒါဘာရင်ကိုရှင်းပန်းစီလို့တဲ့ဝိတ္တစိတ်ကြံစီစေကုမှုနော်ယဘာတကတည်ကြည်မရှိအောင်ကြံစီစေကုမှုဝိဟိန္ဒကြတော့တည်ကြည်အောင်တော့မဟုတ်ဘူးနည်းနည်းလေးအကြောင်းပြခြင်းနဲ့ဝိတ္တငါကဘယ်လိုအကောင်းဆုံးတည်အောင်နည်းနည်းလေးခေါ်ပြီးပြင်းလိုက်ခြင်းစိတ်ထားနော်ဒါကြောင့်ယောအညဝိတ္တိဝိဟိန္ဒယဝိဟိန္ဒနှင်းပန်တတဝတောအညဘန်နေဆက်လို့ခြင်းဝိဟိန္ဒဝိတ္တမအနိတတောထွံ့မြောက်တတ်ဤအတိထို့ကြောင့်သောထောဝိတ္တိအဝိဟိန္ဒသင်္ကပ္ပအဝိဟိန္ဒသင်္ကပ္ပမိအခြေခံအဖြစ်ဒီနေရာမှာသမ္မာသင်္ကပ္ပအမိယနေတဲ့သင်္ကပ္ပဘယ်နှမျိုးရှိလဲ၃မျိုးနိခမသင်္ကပ္ပအမြာပါဒသင်္ကပ္ပအဝိဟိန္ဒသင်္ကပ္ပနော်အဲ့ဒီသုံးခုမှာကဲတထာနိခမဝိတ္တကောကာမဝိတ္တကာတပဒဂါထံပတိစေတကရဏတောဥပ္ပိစတိအဗျာပါဒဝိတ္တကောဗျာပါဒဥစ္စကာတအဝိန္ဒဝိတ္တကောဝိဟိန္ဒဥဟိန္ဒဝိတ္တကာတနိခမဝိတ္တကောသကာမဝိတ္တကာတပစ္စည်းကောဟုတ်တော်ဥပ္ပိစတိအဗျာပါဒောအဗျာပါဒအဝိန္ဒဝိတ္တကာဗျာပါဒဝိဟိန္ဒဥတ္တကနာဆန့်ကျင်ပဲခလေးဒီနည်းနည်းဖွင့်ကြနော်ဘာပြောလဲတထထောဝိတ္တတို့တွင်နိခမဝိတ္တကောနိခမဝိတ္တတိဝါကာမမဖျက်မြောက်တသောကြံစည်စေကုမှုဝိတ္တတိကာမဝိတ္တကာတကာမကိုကြံစည်တသောဝိတ္တဤပဒကာတဖြစ်ချင်းအကြောင်းကိုတတ်ခြင်းကိုပတိစေတံဖြစ်ချင်းအကြောင်းကိုဖြတ်တော့ခြင်းကိုကရဏတော်ပြုလျက်ဥပ္ပိသတိဖြစ်ပေါ်၍လာ၏အကျေကိုထပ်ပြီးအစကရကရှင်းအောင်နော်ဒီတော့ဒီနိခမဝိတ္တကကာမဝိတ္တကိုဖြတ်တော့ပြီးတော့သူကဖြစ်ပေါ်လာတယ်။ကာမဝိတ္တဆိုတာကတော့တက်ရှိတတ်မဲ့ကာမဝဋ်ထုအစွတ်စွတ်နဲ့ပတ်သက်ပြီးတော့ဉာဏ်ကြီးစိတ်ကုနေတဲ့ဝိတ္တ။ဒီငိုပဲခဏခဏသိရောက်နေတဲ့ဆိုတဲ့ဝိတ္တမျိုးပေါ့နော်။အဲဒီတက်ရှိတတ်မဲ့ကာမဝဋ်ထုအစွတ်စွတ်နဲ့ပတ်သက်ပြီးဉာဏ်ကြီးစိတ်ကုနေတဲ့ဝိတ္တကိုသူကဖြစ်ပေါ်အဲ့ဝိတ္တကာမဝိတ္တကိုဖြစ်ပေါ်စေတတ်တဲ့အကြောင်းပြတယ်လို့သူကဆက်တော့ဖြစ်တယ်နော်ဆက်တော့ပြီးမှဒီအဗျာပါဒဝိတ္တကလားနိခမဝိတ္တကပေါ်လာတယ်နော်ဒီနောက်တော့ကိုအဗျာပါဒဝိတ္တကိုပြောပါတတ်မှဆုံးရောက်တာဝိတ္တဒီဇာပါဒဝိတ္တကတာဇာပါဒဝိတ္တဤဝါဒရဘတော်ကိုပြသစေလို့တော်သားနဲ့ရှင်တော်ဝိတ္တဤပဒဟာတံအကြောင်းပြဖြစ်ချင်းအကြောင်းပြကိုတတ်ခြင်းကိုဒီစေတံဖြစ်ခြင်းအကြောင်းပြကိုဖြတ်ခြင်းကိုကရဏတော်ပြုခဲ့။ဩပိစတိဖြစ်ပေါ်၍နာတပိ။အမြာပါဒမင်္ဂပ္ပလို့ခေါ်ဆိုအပ်တယ်နော်။ဒီသမ္မာသင်္ကပ္ပတရားတစ်ခုကတော့ခဏကမြာပါဒဝိတ္တလို့ခေါ်ဆိုအပ်တယ်။တတဝါဒီကိုပြည့်ပြည့်ပြည့်စုံနေလို့တဲ့ဉာဏ်ကြီးစုကုမှုကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းတရားတွေကိုဖတ်တော်မူတဲ့ဒီကပေါ်လာတယ်။နောက်တစ်ခုအဝိဟိန္ဒဝိတ္တကအဝိဟိန္ဒဝိတ္တယတိဝါဝိဟိန္ဒမှာထင်ရောက်တတ်သောဝိတ္တယတိဝိဟိန္ဒဝိတ္တကသတ္တရောပတ်ကိုရှင်းစေကြောင်းဖြစ်သောသောတာနှင့်ကျင်သောဉာဏ်ကြီးစေကုမှုဝိတ္တဤပဒဂန္တံဖြစ်ခြင်းအကြောင်းကိုတတ်ခြင်းကိုပရိစ္ဆေတံဖြစ်ခြင်းအကြောင်းကိုဆက်တော်ခြင်းကိုကရဏတော်ပြုခရဥပ္ပဒတိဖြစ်ပေါ်၍နာတပိ၏ဝိဟိန္ဒဝိတ္တကြတော့လေအဝိဟိန္ဒသင်္ကပ္ပကြတော့လေဒါဘာဒီကိုညံပန်နှိမ့်စေလို့တဲ့ဒေါသနဲ့ရှင်တွဲနေတဲ့ဉာဏ်ဒီစေကုမှုဝိတ္တတရားကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းတွေကိုဖြတ်တော်ပြီးမှသူကလည်းဝင်လာတယ်ဖြစ်ပေါ်လာတယ်နော်သတိသမဂတိနိခမဝိတ္တကောနိခမဝိတ္တတိ
ကာမဝိတ္တကတကာမဝိတ္တဤပစ္စည်းကိုထိတဲ့ဆန်းခြင်းပဲဒီဟုတ်တော်ပါပြည့်ဝဥပ္ပဇ္ဇတိဖြစ်ပေါ်၏ခါ၏ကာမဝိတ္တနဲ့လက္ခမဝိတ္တကထိတဲ့ဆန်းခြင်းပဲလက္ခမဝိတ္တဖြစ်ပေါ်လာရင်ကာမဝိတ္တကြီးတာနော်ဒါကြောင့်ဒကမကြီးတွေဒကမကြီးတွေတရားအထုတ်တဲ့အပိုင်းမှာဒီကာမဝိတ္တကိုဆက်တော့ဆင်းနေဆိုရင်တော့လက္ခမဝိတ္တကိုမွေးမြူရင်းပြုလုပ်ပေးရမှာဖြစ်တယ်ကဲနောက်တစ်ခုအဗျာပါဒအဝိဟိန္ဒဝိတ္တကအဗျာပါဒမင်္ဂဗအဝိဟိန္ဒမင်္ဂဗတို့ဒီမြာပါဒဝိဟိန္ဒဝိတ္တကနာဗျာပါဒဝိတ္တဝိဟိန္ဒဝိတ္တတို့ဤဝိသနိကထိတဲ့ဆန်းခြင်းပဲတို့ဒီဟုတ်တော်ပါဖြစ်ပဲဩဘိဇံတိဖြစ်ပေါ်၍လာကြလေကုန်ဤမြာပါဒဝိတ္တကထိတဲ့ဆန်းခြင်းဘက်ကအဗျာပါဒမင်္ဂဗဝိဟိန္ဒဝိတ္တကထိတဲ့ဆန်းခြင်းဘက်ကအဝိဟိန္ဒမင်္ဂဗဒါကြောင့်ကာမဝိတ္တ၊ရာဘာဒဝိတ္တ၊ဝိဟိန္ဒဝိတ္တခေါ်တဲ့ဒီဝိတ္တတွေကိုဖြတ်တော့ရှင်းတယ်ဆိုလို့ရှိရင်ဆိုရမယ့်ကတော့ကောင်းကနိက္ခမသင်္ကပ္ပအပြာဘာဒသင်္ကပ္ပအဝိဟိန္ဒသင်္ကပ္ပခေါ်တဲ့သင်္ကပ္ပတရား၃ပါးကိုမြင်မြင်ပြုလုပ်ပြရမယ်။ကောင်းပြီ။နိက္ခမသင်္ကပ္ပကိုဘုံလုံးစပြီးတော့ဒီလိုတော့မွေးညွှန်းခြင်းပါတဲ့ဆိုရင်ဘာလို့ရမလဲ။ဒီပိုင်းကြီးပဲနော်။တထယောဂဝသရောကာမဝိတ္တကတာပဒဂါဒနာတံကာမဝိတ္တကံဝသမတတိအညာဝကိဉ္စီသင်္ခါရံကောင်းလိုက်တဲ့နီးလဲနော်အမတန်တံဘုရားတံကောင်းပြီတပိတော်တို့ကအင်းခဏခဏဆင်းရောက်တယ်တာရှိခဏခဏဆင်းရောက်တယ်သမီးရှိခဏခဏဆင်းရောက်တယ်လုံငန်းကွင်ကိုခဏခဏဆင်းရောက်နေတယ်ကြီးတယ်လဲစိတ်မချဖြစ်နေတယ်အဲ့ဒီစိတ်ချမ်းလေးတွေတပိတော်တို့ကဆောက်ဖြင့်ပြင်ရှင်တယ်ဘာလုပ်ရမလဲလောက်ရမယ်လုပ်ငန်းခွင်ကြီးထုတ်ပြလိုက်တာသိကောင်းနော်တထထုံမာနာဝိတ္တတို့တေယောဂဝသရောယောဂဝသရပုဂ္ဂိုလ်ဤကာမဝိတ္တကနာကာမဝိတ္တဤပဒဂဒနာထံဖြစ်သည့်အကြောင်းကိုပေတ္တချင်းအကျုပ်ဟာကာမဝိတ္တကဝကာမဝိတ္တကိုသလကောအဉ္စကာမဝိတ္တဖတ်တပတ်သောကိဉ္စီသင်္ခါရဝံတစုံတစ်ခုသောသင်္ခါရတရားကိုသလကောမမတံဒီအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်ခြင်းကရှုပွားသုံးသရမည်ဤဘာလို့ ਆ ကာမဝိတ္တဖြစ်လာပြီဆိုရင်